အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုကတော့စာရေးဆရာကြီးမဟာဆွေရေးသားထားတဲ့တပုံးအိမ်ဆိုတဲ့ဝတ္ထုလေးကိုအပိုင်းနဲ့အနေနဲ့တင်ဆက်ပေးသွားမှာပါ Channel ကလေးကို Like and Subscribe လုပ်ထားပေးပါဦးဘီနာက Notification လို့လည်းနှိပ်ပေးထားပါအောင်ခင်ဗျအချင်းစာရေးတဲ့ခင်ဆွေတင်းကကိုထင်းအောင်အမူအရာပြတ်တာကိုတွေ့မြင်ပြီးတော့ဖြစ်တော့နှုတ်နဲ့ဘလို့အပြစ်တင်အောင်မလဲလို့ခဏခဏမခံချင်အောင်ပြောနေခြင်းဖြစ်ပါတယ်ဒါထက်လုံးဆက်ကလေးတစ်ခုခင်ပြရရင်ကိုယ်တိအောင်ကခဏရင်ရှိမရှိအကြွေလုံးဆက်ပေါ်ချေပြုတ်လို့သူ့ရဲ့ဆုံးမချက်ရရှိကဇုံတော်တို့ကိုနောက်ဆုတ်တန်းဆုတ်မယ်လို့ဆက်လက်တွေးပြီးတော့မှဒီမဲလီကိုကိုဒီအကိုကြီးကလူမှုလူရည်အတော့ကိုဝီးတဲ့လက္ခဏာနဲ့တူးတယ်ခင်ကိုသိအမ်းသိနေတာပဲဘာဖြစ်လို့လဲခင်ဘယ်နဲ့ဒီလိုပြောနိုင်ရတာလို့အော်နေလေခင်ပြန်မယ်လို့တော့သူ့ရဲ့ပေါ်တဲ့အစင်းဝင်တက်တဲ့ကနေအနောက်လျှောက်လာကြတာကိုအခန်းလေလောက်ရောက်တော့ဘာမှပြောညာမပြောနဲ့ခင်ရဲ့ပကုန်းတစ်ဖက်ကိုသူ့ရဲ့လက်ကြီးနှစ်ဖက်နဲ့ကင်ထားတာပေါ့ခင်လည်းအားသင့်နေတာအဲ့ဒါနဲ့သူ့လက်ကိုပုတ်မချမိဘူးကိုထီးအောင်ကစရွေးကိုချိတ်ပြီးတော့မှမြူချလိုက်တယ်ခြေထောက်တစ်ဘက်ကလှုပ်ရှားနေပါတယ်လက်မောင်းကြောင့်နဲ့မွေးညင်းတွေကထောင်ထနေကြတယ်ခင်ဆွေတင်းကစကားဆက်လို့ပြီးတော့ဘာမှပြောညာမပြောနဲ့ခင်ရဲ့နှစ်ဘူးကိုငုံပြီးတော့မှနန်းတယ်ဒီအထိလည်းအာစည်းထင်ထားသလိုခင်ငြိမ်ပြီးနေမိတယ်အမလီတို့ကတော့ပြောမပြတ်ဘူးနှမကလေးတို့ချစ်စနိုးလို့နန်းရှုပ်တာပါတယ်ဒီအသုံးတော့မှမိမပြုတ်ကလေးတို့ကသုံးလုံးလိုက်ခြင်းဖြစ်တော့ခင်ဆွေတင်းကမိမိစကားနဲ့မိမိတော်မှရှက်သွေးများဝင်လာပါတယ်ကိုတိအောင်ကတော့ကလထိုင်ကချက်ဘိုးထိုးသလိုဖိတကြွကြဖြစ်နေပြီ။ဒါပဲလား။နောက်အခန်းထဲဆွဲမသွင်းဘူးလား။ကိုတိအောင်မေးလို့ပြင်မဲ့မမေးရဘူး။မိမိရဲ့ကြိုးအတွက်မိမိကပင်ခိုင်းစေမိပြီဖြစ်လို့ဘာပဲဖြစ်ဖြစ်ဆွမ်းမရတော့မလို့ဖြစ်နေပါလေ။သူ့မှာတကူရှိတယ်တဲ့ကိုတိရဲ့။ဘာဖြစ်လို့လဲဆိုရင်သူ့ရှိချင်ခင်ကဘာမှမပြောရဲတယ်လို့ပဲ။လူကြီးကသူပြောချင်ဇွတ်ပြောတာ။သူလုပ်ချင်လည်းဇွတ်လုပ်မယ်လူကြီး။အမလီခင်အဲ့ဒီနောက်ဆုံးစကားလေးကတော့ကိုတိမကြားပြရစီနဲ့အသေးရလုံးလို့ပါ။ဘာမှအနက်ကောင်းနေလို့လေ။ဒီပြင်လုပ်ငန်းတွေကိုပြောတာပါခင်ကိုအကုန်တောင်းလွှဲလိုက်ပြီတခုတည်းသာတောင်းမှမရသေးဟိုကဘာပဲဖြစ်ခဲ့ဖြစ်ခဲ့ကိုကိုတီကိုပြန်ပြီးပြောမပြဖို့ပါပဲဒါတော့ကိုကိုတီစကားကိုနားထောင်ပါပေါ့ကိုတီအောင်ကရန်ကုန်တက္ကသိုလ်က BSc အောင်ပြီးတဲ့နောက် BCS Class 1ကနေအောင်မြင်ထားသူဖြစ်လို့ပလေးဘက်ကိုပို့လို့ချင်းခံရသူလည်းဖြစ်တော့မိမိရဲ့ရေးရှင်းအလျောက်တက်လက်များစွာရှိပါတယ်မြန်မာပြည်မှလည်းအလုပ်ဌာနဟူသမျှမှာ Permanentization လို့ခေါ်တဲ့မြန်မာတွေကိုရန်တော့ပြီးခံထားဖို့စုပူလျက်ရှိကြတော့အခါကောင်းတယ်လေကြုံကြိုက်နေတယ်ဒုတိယပလေးမင်းကြီးယာဒူတီတက်ရောက်ဖို့လမ်းကကိုတိအောင်ရဲ့မျက်လုံးချက်ဖြစ်ပါတယ်အိမ်တော်ရင်းမှာလူကုန်တန်ခေပညာတဲ့အမျိုးသမီးတွေနဲ့လက်ထက်ရချင်းကအပေါင်းအသင်းသွားလာနေတိုင်းမှုအမျိုးမျိုးကြောင့်အပြိုစစ်ကြလာတာမိုးချောင်းကိုလည်းကိုတိအောင်ကတွေးမိတယ်လူကုန်တန်မရဲ့ကြီးကမင်းပွဲတပင်မှာခုံအတွက်သာတုံးချပြီးတော့မှတကယ်တမ်းကာမစီစဉ်မှုခန်းစားလို့တဲ့အခါရန်ကုန်မြို့မှာအသက်73နှစ်14နှစ်ကနေ20အထိရုပ်ရည်အသံပြတ်တဲ့အမျိုးသမီးတွေကိုငွေကြီးအထိုက်လိုက်ဖြန့်ဖြူးခြင်းဖြင့်အမြောင်မရအပြောမရရနိုင်ပါလေတချို့သောလူကုန်ထံတွေကဒီလမ်းရိုးကိုလိုက်နေကြတာကိုကိုထေးအောင်ကသိပြီးဖြစ်ပါတယ်ကိုထေးအောင်နောက်ဆုံးစဉ်းစားမိတာကအတွင်းဝန်ကြီးဦးလာဘောဝန်ကတော်ကြီးထွန်မြတ်တရသမီးခင်ဆွေတင်းနဲ့စုံထဝန်တော်ကလေးမောင်ထေးအောင်တို့လက်ထက်ကြရာတရားဝန်ကြီးချုပ်မီးသူမေဝါပြည်ထောင်ဝန်ကြီးချုပ်ဦးမဲဆက်ရှင်တရားသူကြီးဦးအဟွာစသဖြင့်ရေးမဆုံးတဲ့အထက်တန်းစားပြည်သက်စရင်မဆုံးနိုင်တဲ့လက်ဖွဲ့ပစ္စည်းတွေရဲ့ခန္ဓာစွာနဲ့မင်္ဂလာပွဲကြီးဆင်ကျင်းပယုံမအပတကယ်စီစဉ်ကတော့လူကုန်ထံတို့လမ်းယိုတိုင်းလိုက်နိုင်ရင်ပြီးနေတာပဲလို့ဆုံးဖြတ်ချက်ချပါတယ်အဲဒီခါမှာခင်ဆွေရင်ပေါ်မှာဆွဲလန်းခဲ့တဲ့ချက်စိတ်ကအနှဲငယ်မြတ်တတခွင့်ရအောင်ဒီဂရီရောခဲ့ပါတယ်ဒါပေမဲ့ကိုထင်းအောင်ရဲ့အမူအရာကမင်းတစ်ပိုင်းတွင်မှာပဲပြောင်းရွှင်ကြည်လင်ခြင်းဖြစ်ဖို့ပြောင်းလဲခဲ့ပါပြီဘာလို့များငေးပြီးတွေးနေကြလဲကိုကိုထင်းရဲ့ဩရှေ့ကြောင့်နောက်ကြောင့်ဆိုသလိုပါပဲအခုတော့ဆုံးဖြတ်ချက်ချလိုက်ပါပြီစိတ်ကိုထင်းနေပါပြီခင်ဘာများဆုံးဖြတ်ချက်ချနေရတာလို့မင်းသားကိစ္စပေါ့ခင်းတဲ့မင်းသားဖြစ်ချင်ဖြစ်ပါလိစီတော့ကိုကိုဒီဘလို့မှသဘောမထားဘူးနောက်ဆုံးလက်ထပ်ပူတာရေးကြည့်တယ်လို့ဒီတိအောင်ဆုံးဖြတ်ထားတော့စိတ်သက်သာတာပေါ့ခင်ခင်ဆွေတင်းကကိုတိအောင်မျက်နှာကိုအံ့ဩသလိုကြည့်ရှုနေတယ်ကိုတိအောင်ရဲ့အမူအရာကမင်းနဲ့ပိုင်းတွေပြောင်းလဲသွားတဲ့ပြင်စိတ်သက်ကလည်းပြောင်းလဲသွားတာကြောင့်ဓာတ်ပြန်သဘောနဲ့ခင်ဆွေတင်းရဲ့စိတ်ကလည်းကိုတိအောင်ရဲ့အပေါ်မှာပေါ့ရွှဲစွာနဲ့ဖြစ်သွားတယ်တကယ်လို့ဟိုကိုကြီးနဲ့လက်ပေါင်းတတိဘလို့ပဲရင်းနှီးရင်းနှီးကိုကိုဒီစိတ်ကိုစိတ်ခွက်ချင်မဖြစ်တော့ဘူးပေါ့ခင်ဆွေတင်းကခဲခတ်သလိုမိတော့ကိုထေးအောင်ကနှုတ်နဲ့မဖြေဘဲနဲ့ခေါင်းကိုညင်သာစွာနဲ့ညိတ်ပြလိုက်တယ်။ပြရားကနေရာကထပြီးပြန်တော့မယ်ဟန်ပြမာတယ်။ခင်ဆွေတင်းကလည်းစင်ဝင်ပေါက်ထေးအောင်လိုက်လာပြီးကိုထေးအောင်ကားပေါ်တက်မှခွန်တိုင်းလိုအပြန်လည်းနှုတ်ဆက်ကြလို့လူချင်းခွဲလိုက်ကြတယ်။ခင်ဆွေတင်းကညာအေးရထဲမှာမင်းသားကိုအမြဲအမတ်ရနေတယ်။မင်းသားရဲ့အတွင်းသဘောဖြူစင်ပုံမင်းသားရဲ့အတန်ပြတဲ့ရုပ်လက္ခဏာတွေကခင်ဆွေတင်းရဲ့အတွင်းစိတ်နဲ့မျက်လုံးအိမ်ထဲမှာပေါ်ပေါက်နေတယ်။မိမိဘာကြောင့်ဒီစိတ်မျိုးပေါ်ရတယ်လဲဆိုတာကိုမစင်စားတတ်ဘူး။အမှန်အပြည့်ခင်ဆွေတင်းကအချစ်ရဲ့နဲ့နဲ့ပြည်တနာကိုကြည့်ရှုစဉ်းစားဖို့သူမဟုတ်
Lepas itu le nama lagi bu. Kau tahu ni ini dia tu suara si kamu. Dua ni tu kain tu senda cina mabiu ya. Cepat ikhyan di lu. Tidur dalam biasa lu le mana ya. Napa mimba tu baru jalu dah. Nampak mama mimi ni letak ya mabiu tu ulu. Emak cajem ya dah pikir. Mena ni seni dengan ni naya lau tuiru. Juriya ni macam itu aja ke. Ayi kau ni seni pun dia. Mena kan seni nanti dengan suami beli lagi cina. Tama ni apa bimbel mengli dia sama. Tujuan suami Yesus dia ni. Beli tu kemen dia. Sesi lagi. Sangka seni apa dalam dia ni dia kali, kencing ini segu bermu nunjuk sini. Tapi macam kencing ini, mimi ya papi ada segu. Nenek ni ada, hari itu yang kasih ni dia down juga, senjata mimi balik. Di down juga cahmu, jadi kau tiap ni letak yang mesuji, accha bepcha balik. Tadi mimi wudi aga menan ni sini yang bambi, terus ada mian jubiru makuri yang gugun dia macam ni. Di lo gugun dia macam ni, menan aga, yang tu mu abis disong dia yang, mimi biar aga makin. Mimi ko senjata jenjat kemen itu tu ugu, tukar yang lain. Mimi ko, mimi ko, pilihan apa malah? Tapi memang mimi yang sangat muka. Tapi kangsa ini satu ni lo, tapi kangsa lo dia lo, tapi orang cari ngah, senjata ni mian tukar yang dia lo. Dia lo macam mian buka dengan siapa biro mah? Mena tu udah mian mian aku ngaya melu, sampai dia cabi. Terus ni ada mah ibu dua bawa ni. Mena ngan ini cuma lo kencing dia ngah, ia kan nuni bi. Nuni ane tu biar ni, ni nama tu tu biar ni. Enci sewing utah biro mah, mena emak ulang jiro. Menaga biasa sih macam orang suane, biasa kau ni dengan aku ciamah belum lagi. Mimi ye juga aku dah lulus, kau lalu dengan ni mana? Kencing dengan mimi sih mido pipi ni aku kau suan nama lembu. Mena lansia sih, mena biasa jenuh gua, sama sama jisuh ni mide. Negeri jauh le doya mana? Sama sih mungkin zaman mana? Kau tiap sih biang doa bu, mena alu lay bu ni gua senja ni mide. Atasan jenya ada ni ka, biasa di sini ane pada betul jaya, mesti mesti agak agak cerita bi mana? Punya mimi ane beli masih jauh. Hello, ini tu lagi ada. Kini saya ni naga, saya yang kamu, si mem ni pun itu, cuma biasa ni jadi lor. Kini saya tengah main aku pun mesti yang siapa ni. Jom dah ada cina kahwin terbuka bicara lu terima ni. Yang ni jom biar biro ma, awak sah lele ni dia kama, main aja kah bengkel hati juga, sahaja orang lah biro pergi dia kah. Kini saya ada lah, aye aku jie cina ma, dah main aku sah orang ni lau lagi mula, aku jie sah ni main suruh sah aku tu ya lor. Mimi kah main aku cina aku dah buat jemai macam haru main ni. Mena alu ni tua mah pilih dia tu orang yang ni. Kini saya tengah cari lu yang bersah lebi, akan aku wen tua lu. Abu deh leh ni bale. Kena jadu sura ini leh si. Tuh beragul lu ni, siapa ni apa ni? Pemain dia raga cangguk kan biru mah. Mena ini beragul kuda le. Oh cari mana lain lada lah kini saya. Ini malu apa masih bu? Tengah jenis lama ke sah le. Mena abah gua siju mira bu. Kini saya tengah cari mana pilih yang ah. Lu ni dua orang wabi calon biru, tadi ini macam mana? Kama alu turar eh mena guji inga, tapi naga kezaru kena cahat apa lah guji. Oh dah aku ini aje me, dilu kezani jabe. Kenzo dia nga senjir meter tu bene kezaru ingu lanjut leh tu mena ga. Lah tua jah sulu korai tu lay bantu ane. Caca me bayi dah ya tepat jah zaman ni jalu, tepat bene cedang ya kezani jale. Kenzo dia nga adoli leh tu dupce tu, mena ga biom biom ini adoli cina ni de. Tepat bilu kena nabi tepat saya li si jalu, liwe bilu kama kenzo dia nga mohai ni de. Sinang ni masih dia nak bawa saya ini ke, cuci cuci ni lo, hijau aku buat hati lo pilih ni balik. Mena kan mesti mena kekak cipi me, ini mesti asyik mana, kekak kencing ni mahu tau bi, lembut tau ya. Elu ni yang tak ku kau itu aro, kencing ni aku lihat ni lu lay bawa balik. Tapi insa kan ni ku hiasan lo, mena kan ini kan terhad ini kan lembut terlalu, kau dah ubi palu panggah mati bi lo, kencing ni aku ini mesti aku lalu milih lo, aku ini cula aku me, kencing ni di mati insa lo. Sosok apa sih gua lalu bobi acha kainar le? Aw ni bazi kencing ini mas sama bawa gua ye. Kalau ni amaru, aku ini juga masa aja nula. Kain lalu terah ini leh sah apa? Biar mi biar orang mena gua jujur kan sih gua terbawa le. Saya mana lalu jaro, sih na yang bangau loni sposhe calon mui khatu biru ma. Tapi sih na mena ni mena gua wenyau lale. Aye kan tu lale gua surat lalu ne, terah je aja beli ni gua sweater bi. Kencing ni sih sebab mama cahat lale jo. Kencing ni gua aneh ni. Mana sosok bayar sih gua dengan teriak le jo. Mena ni mana aku cipi biomi deh. Mena aku gimu saya bini. Surah ni ayat seni zima. Poin kelaga. Bagi tempatkan dia lapi deh tu. Tukar modal bi amigo. Kini ni tu ko salu. Papi orang lekang sui. Aku ini ayat awal dah la. Hode. Mena aku bayar sih gua dengan cipi. Nya ayat awal tu milu. Oh deh cahsi bi. Bayar sih gua orang edisi gua tu ya lapo. Ayat awal cipi sih esok ni edisi ngah aku tu bo. Time ayat awal bi aku tu mampir. Mama mampir bau. Ngaya mampir bau. Kini sui tengah ngah bawa di lama. Ayah sangat jemput untuk bantu dia. Mena sekarang mian sampai anda ni.
အရေးတော်လုံးငရေမကြည့်ဘူးဆိုတာကိုများစွာပဲမကြည့်မနဲ့ဖြစ်နေတယ်အကိုကြီးစကားကအဆန်းလားအရေးတော်ပြီးငရေမကြည့်ဘူးဆိုတော့မဆန်းပါဘူးငရေကြည့်တာလုံးမငရေကြည့်တော့မှာပေါ့အဘိဓမ္မထသဘာဝနဲ့ကြတော့စိတ်သာဗရဏမို့လို့အရေးတော်ပြီးကမ္မထထိုင်ကုသိုလ်တော်မှရနိုင်သေးတာကမ္မထမှာအာယုံဝင်စားရင်တကယ်ကုသိုလ်ရရခင်ဆိုခင်ဆွေတင်းကဂျန်ကူကနဲ့ပြောတဲ့သူမဟုတ်သဖြင့်အရေးတော်တာကအချင်းစာရိတာကိုမထိခိုက်ဘူးလားလို့မေးပါတယ်ဘာအချင်းစာရိတာလဲအချင်းစာရိတာဆိုတာဘာကိုဆိုတာလဲနားထောင်အကိုကြီးပြောမယ်အချင်းစာရိတာဆိုတာကငွေကြီးနဲ့လိန်နာကောက်တာဂရိမတီတာသူပစ္စည်းကိုခိုးတိုက်တတ်တာသူတော်သားများကိုပြစ်မှားတတ်တာအဲ့ဒါမျိုးတွေမှာအချင်းစာရိတာမကောင်းဘူးဆိုတာသူ့ဘာသာသူတောက်ပြီးတော့မှဘာမှမကျူးလို့ရင်ဘာမှမဖြစ်ဘူးဒါပေမဲ့တောက်လို့မူရင်မှားတတ်တယ်ဒါကြောင့်မလို့တောက်တာကိုလည်းအပြစ်ကြီးလို့ရှင်းပညာရှိတွေကဆုံးမခဲ့တာရှင်သာရိပုတ္တရာအလောင်းကမူးလို့သားကိုတော့မသက်စားဘူးလေစုဒါကတော့သတိကင်းအောင်သိတော့ကြတာကိုခင်ဆွေရဲ့အသင်အတင်ချိန်စားတော့ရင်ဘယ်ဒီလိုဖြစ်မလဲမြမမြမရာဇမှုတွေကတောက်စားမူးရလို့ဆိုပါလားဒါကတော့အောက်တန်းစားစိတ်မထင်းနိုင်တဲ့လူတွေအတွက်ဟုတ်မှာပေါ့မင်းသားကပြောရင်ပဲတစ်ခွက်မော့တယ်ခင်ဆွေတင်းကမင်းသားရဲ့မျက်နှာနဲ့ငယ်နီမြန်လာတာကိုသတိထားမိပါတယ်မင်းသားရဲ့စင်ကြီးစင်လက်ကိုတော့ခင်ဆွေတင်းသဘောမချဘူးမင်းသားကဒီမဲ့ခင်ဆွေလူတွေကကိုမလုံးတန်သူများကိုကဲ့ရဲ့ကြတာပဲမတော့တဲ့သူကတော့တဲ့သူကိုနွားထင်ကြတာပဲဒါပေမဲ့ဒီလူတွေကတနည်းအားမမတော်တာလှုပ်တတ်တဲ့သူတွေပဲဥပမာတချို့ကမိမ့်မလိုက်တယ်တချို့ကမြင်းလောင်းတယ်တချို့ကဖဲကစားတယ်အဲ့လိုကိုဝါသနာပါရတခုခုကိုလှုပ်ကြတာပဲဘုရုဇင်မန္တမယတယောက်တည်းတယောက်တည်းပြီးမသားကြပါဘူးဘယ်လိုအားကြတော့သားတယ်ဆိုရင်စိတ်ကောင်းရှိတာစိတ်နှလုံးသားပြူစင်တာတိုင်းမီနဲ့လူမျိုးပေါ်စေတနာထမွန်မြတ်တာတွေကြတော့ဒီလိုလူတွေကလူအဖိုးတန်တွေဖြစ်နိုင်တယ်မင်းသားကခါတိုင်းအချိန်ဆွဲတော့ပြီမဲ့ယနေ့ဖို့ခင်ဆွေတဲ့ကိုထမင်းကျွေးရမှာဖြစ်လို့အချိန်မဆွဲတော့ပဲနဲ့တတိယတစ်ခွက်တောက်ပြန်တယ်။ညနာကပုံမူပြီးတော့မှနီမြန်လာတယ်။ဘွားထမင်းပြန်တော့လို့လှမ်းပြလိုက်တဲ့အတန်းပင်ခင်ဆွေတဲ့ရင်ကလေးကိုခုံကြွသွားစေတယ်။ခင်ဆွေတဲ့ကမင်းသားကိုအခဲခတ်တယ်လို့ကြည့်ရှုနေတယ်။ဘွားကလည်းထမင်းပွဲတွေကိုလာရောက်ပြင်ဆင်ပေးနေတော့မကြခင်မှာနှစ်ဦးသားမျက်နှာချင်းဆိုင်ပြီးစားတော့နေကြတယ်။ငွေစွန်းငွေခရင်ပကံခွဲရောက်ကစားလို့အတော်ဘူဆန်နေပြီးတော့မှခင်ဆွေတဲ့ကအစခက်သိန်းအခဲခန့်ရင်းကစားတော့နေပါလေ။ကဲခင်ဆွေအကိုကြီးရဲ့ထမင်းလေချောင်းလေးကကျသွားပြီနော်။အကိုကြီးရဲ့ပျက်စီးရပျက်စီးကြောင့်ဘာမှမလုပ်ရဘူး။ခင်ဆွေတင်းကမိမိရဲ့အကြံကိုမင်းသားရိပ်မိသွားလိမ့်မလားလို့ထေခင်နဲ့ဖြစ်သွားတယ်။လက်နဘကခဏရက်တက်နေမိတယ်။ခွေးရီယာတစ္ဆာရှိတယ်လို့အကိုကြီးပြောဘူးတယ်မလား။ခင်ဆွေတင်းကမျက်လုံးကြည့်ပြီးမင်းသားကိုကြည့်မိတယ်။မင်းသားကဆက်လို့ရှေးကလူတွေကထမင်းရှင်ဟင်းရှင်ဆိုရင်ဂျေဆုသိတတ်တယ်။အသက်နဲ့လဲပြီးဂျေဆုဆက်တတ်တယ်။ထမင်းမဆိုရနဲ့မွန်စစ်ဘုတ်တူကဒေဂန်နီကွန်တရားနဲ့ရေတုခတ်ပြီးတဲ့ဂျေဆုရှင်ကိုမျှော်ပြီးတော့မှဆေးရဆေးရနဲ့ပတ်သက်ပြီးအရေးကြီးတဲ့ညွှန်ကြားချက်တွေဖွင့်ပြသွားတယ်။အော်မင်းရဲ့ကြော်စားနဲ့ရာဇာတွေအကြီးမလားရာဇာတွေနဲ့အစည်းချင်းမဆန်းနေလို့မှာသွားတယ်မလားအေးဟုတ်တယ်ဗမာတွေကတော့မယုံကြဘူးနောက်မှမော်မာတဲ့အတိုင်းမှန်ကြောင်သိရတယ်နောက်ဦးသားစကားတစ်ပြေပြောနဲ့ထမင်းစားတော့ပြီးစီးကြပါလေမင်းသားကဒရိုင်းဂျင်ကို၃ခွက်ဆက်တော့ထားတော့စောစောကတော့မမူးသေးဘူးထမင်းစားရင်အရာတခုပြလာတဲ့အတွက်အတော်ကလေးမူးနေတာကိုကိုယ်တိုင်သိတယ်ထိုင်းနေစင်မှာကိစ္စမရှိနေရာကထားလိုက်မှအနေငယ်ရိုက်သွားတော့အထူးသတိထားပြီးလမ်းလျှောက်တယ်မင်းသားကစကားကောင်းကောင်းပြောနိုင်တယ်မိမိကိုမိမိဟန်လုံနိုင်တယ်လို့ထင်နေတယ်တစမမတော့တဲ့ခင်ဆွေတင်းသားမင်းသားနဲ့ငယ်မူးနေတာကိုသိပါတယ်ဒီလိုမူးတော့ထေရမှုကျွဲခုပေါ်ဆိုသလိုမင်းသားစီကစကားတစ်လုံးစားနှလုံးစားနဲ့စကားစားတွေရလိမ့်မယ်လို့တွေးတော်ပြီးအေရှိအစာကြီးကန်းသားကိုရောက်တော့အကိုကြီးဘာစာအုပ်တွေရှိတယ်လို့မေးလိုက်တယ်တော်ဆုံတာပဲခင်ဆွေလာလေးဝင်ခဲ့စာကြီးကန်းကားကိုတွန်းဖွင့်ဝင်သွားပြီးတော့မှဓမီခလုတ်တွေကိုဖွင့်လိုက်လေတယ်ခင်ဆွေတင်းကအစာကတင်သတိထားသူဖြစ်တော့မင်းသားရဲ့စာကြီးကန်းကိုသေချာသွားနေကြည့်ရှုနေတယ်မင်းသားကအဲ့ဒီမှာပါစာအုပ်တွေရှိတယ်ဆိုတာကြည့်တော့လို့ပြောပြီးပလက်ကလထိုင်တစ်လုံးပေါ်မှာမိတ်နေပါတယ်မင်းသားရဲ့စာကြည့်ခန်းကအတော်ကျယ်ဝန်းလေတော့ခင်ဆွေတဲ့ကအလုံးမအံ့ဩနေပါတယ်ဒီစာအုပ်တွေအတိုင်းသာဂယူဆိုင်တဲ့သူဖြစ်ကတိုင်းပြည်ပုံကံမဲ့သူလို့ဆွဆွဲကြခြင်းကဆွဆွဲသိမ့်လို့ဒါလို့တွေးတော့မိပါတယ်စာအုပ်ဗီဒီယိုတွေကတကန့်စီထားရမြန်မာနေတရားပြန်ထားတဲ့ပိရိကတ်စုံ950နိဘတ်ဇိနတဘဂါသနီချန်းမီလီနာပညာဆွဲစုံကြောထင်ဘဂိနကဝိသဇနီစတဲ့စာအုပ်တွေမြန်မာပြဆိုင်တဲ့ဝတ္ထုတွေအင်္ဂလိပ်ဝတ္ထုတွေအင်္ဂလိပ်စာအုပ်တွေဥပဒေစာအုပ်တွေဓာတုဗိဒယုဂဗိဒစာအုပ်တွေအန်ဆိုက်လိုပီဒီယာစတဲ့စာအုပ်တွေစသဖြင့်ဗီဒီယိုကြီး6လုံးမှပြည့်နေနေပါတယ်။ဇပွဲပေါ်မှာလည်းရန်ကုန်ထုတ်အင်္ဂလိပ်မြန်မာသတင်းစာ Channel Magazine အကုန်ရှိတဲ့အပြင် Statement London Times Manchester Guardian စတဲ့နိုင်ငံခြားသတင်းစာတွေ Phaya Sintibet Bank Sphere စတဲ့အင်္ဂလိပ်ခုနှစ်ရက်တစ်ချိန်တို့သတင်းစာတွေလည်းပြည့်နေနေပါတယ်။ခင်ဆွေတင်းရဲ့ parking ကအတွင်းဝန်ကြီးဖြစ်တော့နေ့စဉ်သတင်းစာဆိုရင်သူရိယနဲ့ရန်ကုန်ကီဇက်တာရှိပြီးတကတရေဖခင်ကြီးရုံကယူလာတဲ့အိန္ဒိယကထုတ်တဲ့ statement သတင်းစာလို့တော့ဖတ်ရှုရပါတယ်။မင်းသားကတလတလကိုသတင်းစာကြားနေဘူးတော့မှ450ဘူးလောက်ကုန်ကြမှာဖြစ်တော့မြန်မာပြည်ကတထည်အမိခံသူတွေတောင်မှဒီလောက်ဆုံးလျောင်ကြည့်ရှုမှာမဟုတ်တဲ့အတွက်
Pumu an oni bari. Kinswiting a saudi ji yaga, minazi gubian lelaro. Minaga chitan jahane. Maini dem yalongu punji. Agojiga saudi the tenzari de sonave. Tacho pitaka daitama agoji saji kala soma mogu. Agojima bien di saudi be apolo arabo. Tanan miasu don way utari. Kinswi sabe watana badala. Pene mi bali, parabo guye. E de chule pi amida onyara. Sabe watana maswera du ulu miji araba. Kinswi pamezu di saji gan ame madamene. Akami win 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 malagui. Tabo tabo, Kinswi the bobe. Menaga debe bala mialoni na jibi biomare. Tagama ga puntavale. Prenbao the kariga, pilia shidiro. Puntale the kabaga, ludiama magare adwe. Kinswi dinga menai a jishu. Yoyo lumidimene a deyaza bulavale. Saji gama chile. Menai say nizirago gekami bipedo. Menaga dutia would zolome dulu diari adwe. Googliga joni. Paloni dale, tiny Kinswi. Ain nama tima. Menaga dune leregangua, clatanguma, tankaino. Kinswi dinga donji miaji jilu, tainayari. Jaji moya led the pinny domalas with a sega. So Roma and Nalona go yaji niyo, Kali led the lumchiti pinny bare. Jau the lakinswi. A gojin and yard and yara jabala. Jau to majabu, say to him a duma than a land of pinny degui. A goji and Yaluna mokanamu. Kinswi ma chete to jiza shigala. Menaga kinswi din, dribu nidoma, be young and milade. Kinswi din mula yajaga, mena go chin and newbie, using at the name with you made to pampiakere. Jiza than a she dulu mabiobu, say gugere a die. Kotia and Mading Alu Mazing Ali, Mau Malu Biogay. A gulo, Yizamashi Buzu and Downy Animala. She doesn't save your domla sadmi with Wimmy Avene. A go easy to my Bennett and the little Mimia Milade. A taga lessashini, call it Jandu, show let Chore do so. She miashini Malu Mazin over Kinswi. The Gelumia Kinswi, my Yiza, she is away. A goe a yellow Kinswi, Kusai Vichena Mamla. Beyond a dibu, Taja Majin Rakinswi. Kinswi ga, Mena Mumune, Shanli Melipama, so young. Menaga Neng and Mubung Yami met Sagabio Aini Mabiet. A den Balagaya Bilum Lakana Machido, Shetin Labi. A goji Maniga Bureau, Namagli with Chetisu. Adru Chium and Kinswi Babi, Chimichi Yamabo. E Ara Gui Biomlu Kinswi. Mania Gui Biola Mira, Mame. Time I go you say Gunyaga Sansejiro. A Gui Biolu Sim Yumahobu. Pelo Sim Mulegui, Kinswiga, Mamewamau. Mena and Menago Dagega Jishubi, Pari Sabio Omelensu and Muyane, till we need me. Menaga Salu. Kamero Yaga Mazage. Go you as any a gentleman yaw digging. Pay me my name, Yoma when yaw would it. May my pian pet at it. Tana Kamero Yazaka would not on the later. A good at the second initiative. Pay me my name, my nieces and Menigabu Kinswi. Kinswi dinga a gentleman yaw digging so the Menazaka would charo, say when Zalari. Joni de Guliga Chevianari. Tapping me when yaw made even it. Maybe not on his ma. A jayaw de Luzay may my degas we. Kinswi ga gujina to yada, Prama Bekinswi. Nili Nigaza go Pabudala. Pabude gui, Kinswi dinga di Lubioinga, Sadwago sends Amido Shepherd Winlavare. Same as Uneno Kinswi, Aguia Yadi Lipianivi. Tabi me Kinswi ga Damigala, Adamigala Madi Lu Miniabe. Menaga Boni Lura than a Bioro, Kinswi dinga Zagane Kamovi, Biomi Jishunivare, Giaga. Aguji Zedi Lum Yudaro Busui, Kinswi Jabi, Nam Yamalaveni Lomabo. E Arabe Kamara Kinswi. A good nail out to Yadi. Till you say the pinnies when Charo Catomabo. A good Yajaga Mugula. Yajaga Mukadabo. Swami and Dumiane to Mematinu. Time I can see my imantari Luciano, Segu Tiamabo. And our Kuga Kadishin Piotaba. Can you ring out of Mena do ya Segu, Matina Mene, Lunjum Pima, so you need to Pito. A gay Mimiga Yiza Shida Suga, now Malabu Biorome. Majibuzuga, a den Lubuzaga Biorome. Tina Gu and the Bedingo as in Lina Yam Lessinsaro. Dudi and Liga left her Biosu chain, Swan and Dirajau, Minasago Bilabi. Majiba will goi, Kinswi Yiza Tabu Jim Jabo. Chows are to build a county in Mahana Yarete. Hola Kinswi, Homajibuno. Menaga Bioshin and Muyane, Google member son like Biroma. Kinswi and Lenneberg would let me swell at it. Kinswi Dinga Joya Gamala, Dianya Gamala Lucenza Nizima. Menaga Kinswi and Babin Liu, Abadi and Mulabi, Piami Luchalu, Pianle Shon with a Melonji in a tissue nibare. Kinswi Dinga Marina Grega. Kutia Mulosa came me piake did it. A good old Eliozaga. A hoza pinny baby. I do your jibu to we are going to a national jingle, Takama Makanga Buriadwe. She has seen it what has a glijono labi. Mena will say Mazuda. Kimola Yaruda Yedwe. Sondama at the Sammy Raja. Tilu Jondria Jimpedo, Yiba, a Piabia Sijani Dore. Kinswi Babidle, say Sudala. E goil non Radala. Tama goise good shimbiaume. Goinia did say good are. Kinswi Chitty.
Tu ma, jiman ta du xin le lan sa pia si me. Jiman ta du ma xin le a xa chan me lo. Kien sui lulu lulu su lo, si te ka aya wana di pia bi. Ti lu yokne lo mi ya be, ma chai bu la. Ma chai bu go yi, kien sui ma yi sa ma shi bu su ne. A go ji chai ni bi lo te be gong e ma ma po. Ti lu ma kao ba bu, ta me a go yi a lu tam yu be. Sui mi e na ma su da bu. Ti lu a kien sui gili ma chai bu su ne lan sa pia ta be kao ne. Ma pia ta ni ni ma a go yi ten ta lu, ni mi biyo mi biyo mu mi ma be kien sui. ခင်စေကမြန်မာပြည်မှာတခါမှမချဘူးတဲ့အလုပ်ကိုအနောက်နိုင်ငံစေကူးနဲ့လောက်ကိုင်းနေလိမ့်ပြီ။တိုင်းပြည်အကျိုးရှိအောင်လို့ဆိုရတော့လေအမှန်ကခင်မောင်းလောင်းနာမည်ကြီးဖို့အတွက်ဖြစ်ပါတယ်။အခုတော့မင်းသားကအကြက်ကိုင်းနေကြပြီ။ဘလို့ကြံရပါမလဲလို့ခဏတွေးဝေးစဉ်းစားရကနေပေါင်းကိုကြီး။အခုတော့ကိုကြီးကိုမောင်းရင်းလို့ပင်ခင်မသေးတယ်။ဒီတော့နောက်ထပ်စိတ်မပြောင်းမချင်းဒီခံစေချင်ပါတယ်။ဒီကနှမလေ
ဘူးလားကိုကြီးရဲ့ခင်ဆွေနဲ့ကအဲ့ဒီစကားကိုဟန်ဆောင်ပြောဆိုနေရပြောရင်ပြောရင်ကစိတ်တွေကတကယ်ပါလာပြီးဝမ်းနဲ့ကြည်ခွဲလို့မျက်ရည်ပေါက်တိပါပြီမဟုတ်ဘူးကြာဆင်းလာပါတော့တယ်မင်းသားကခင်ဆွေတင်းရဲ့ငုံမဲမဲအတန်ကိုကြားရတော့ဂယုဏလွမ်းမှုတဲ့မျက်လုံးကြီးနဲ့ငေးဆိုင်ကြည့်ရှုနေရကအကိုကြီးမားခြင်းမားသွားသလားမသိဘူးခင်ဆွေဒါပေမဲ့မနေ့ကခင်ဆွေလှုပ်လာတာကအင်ကြီးပါကလေးအနန္တတကလည်းနှာခေါင်းထဲထိုးလို့နေတာကလည်းနီနီကဲကဲဆိုတော့အကိုကြီးရဲ့နွားလည်းမဟုတ်ကမ္မတန်ယောဂီသမားလည်းမဟုတ်တော့စိတ်ဖောက်ပြမိတာပေါ့ဒါပေမဲ့အကိုကြီးစိတ်ကိုနှံအောင်ထိမ့်ပါလေညကြာမှခုနကပြောသလိုဆုံးဖြတ်ပြီးပြုတ်မမိတာပဲမင်းသားကလေးလေးတွေ့ကြီးပြောဆိုနေတယ်ခင်ဆွေတင်းကတနင်္ဂနွေနေ့ကမိမိဝန်စားပုံမင်းသားနဲ့အိမ်မမနှစ်ယောက်တည်းနေပုံတွေကိုစဉ်းစားတယ်ဒီအခါမှာမိမိအပြုတ်မှုကဘယ်ယောက်ျားမှထိန်းချုပ်နိုင်မှာမဟုတ်တာကိုစဉ်းစားမိပါတယ်ယနေ့လည်းရင်သားရော့ရော့စီးလို့ဆွေတာတစ်ထက်ဝတ်ဆင်ပြီးထားတာကမင်းသားမူတာနန်းယုံနန်းတော်လေးလို့ခေါင်ပြီးတော့မှထွေးတဲ့အခါမှာမိမိရဲ့စုံတော်မလို့ကိုဆက်ဆုပ်လာပါတော့တယ်မိတို့ပင်ပြည့်စေကားမှုယောက်ျားဆိုလို့ရင်မမတန်းခဲ့တဲ့မိမိခန္ဓာကိုယ်ကိုရှင်မမဲရညီတန်းလိုက်တာကိုတော့ရှက်လို့လည်းမပြီးဝမ်းနဲ့လို့လည်းမဆုံးတဲ့အတွက်ခြောက်နေတဲ့မျက်ရည်ကပြန်ပြီးဆူလာတယ်။ခင်ဆွေမင်းသားကတန်ဝါကြီးနဲ့ခေါ်တော့ခင်ဆွေတင်းကမင်းသားမျက်နှာကိုမော့ပြီးကြည့်လိုက်တယ်။အကိုကြီးတော့နားမလည်ဘူးခင်ဆွေတော့ပေါင်းသင်းများလို့နားလည်မှာပဲ။ယောက်ျားတစ်ယောက်ကမိမပြိုတစ်ယောက်ကိုချစ်တယ်ဆိုရင်အကိုကြီးလိုပဲလုပ်ကြသလား။မင်းသားကပြောင်ချောချောနဲ့မေးမြန်းနေခြင်းမဟုတ်တကယ်ပဲမသိနားမလည်တဲ့အမူအရာနဲ့မေးမြန်းနေတော့ခင်ဆွေတင်းကငိုချင်လျက်မြောက်ပွဲမှာထိုင်မိသူလိုမြေကြီးမချောက်တချောက်မှာနှကန်းကလေးလှုပ်ပြီးပြုံးမိရှာတယ်။ခင်ဆွေလည်းပဲသိမလဲ။ဒါပေမဲ့ခင်ဆွေမကြိုက်တဲ့အလိုထောက်ရင်ဒါကနီးမှန်လည်းမဟုတ်ဘူးပေါ့ကိုကြီး။မင်းသားကရီစားထားနေကိုခင်ဆွေတင်ကိုမေးမြန်းနေတယ်။အဲ့ဒီရီမန်းထားသူကခင်ဆွေတင်ပါပဲ။ဒါပေမဲ့သူ့မှာဒီလိုမေးမြန်းခြင်းကသိမသိလို့လည်းမစင်စား။တပတ်ကဘလို့သဘောထားမှာကိုလည်းဂယုမဆိုင်ပဲနဲ့ဇွတ်တိုးမေးလိုက်ခြင်းဖြစ်တော့ခင်ဆွေတင်ရဲ့ဖြူကိုကြားရတဲ့အခါမှာစိတ်ရှုပ်တဲ့လက္ခဏာနဲ့သူ့ရဲ့ခေါင်းကိုညာလက်နဲ့တန်းရသလိုကုတ်နေပါတယ်။မင်းသားကအဲ့လိုခေါင်းကုတ်နေရကခင်ဆွေတင်မျက်နှာကလေးကိုစူးစမ်းကြည့်ရှင်အကိုကြီးတယောက်တည်းပဲထူးခြားရသလားသူများကဒီလိုမဖြစ်တော့ဘူးလားအဲ့ဒါကိုစဉ်းစားမရဘူးဒီမျက်လုံးမျက်ကုံတန့်ပြန့်ချောမွေးတဲ့ရုပ်ကလေးနဲ့လက်ပွန်းတတိလာနေတာကအကိုကြီးစိတ်မလို့ရှာပဲမနေနိုင်ဘူးခင်ဆွေအကိုကြီးအပြစ်ပဲလားမိမပြုတ်ကလေးတူရဲ့ရုပ်ရည်ကအများပဲမပါရိုးပြောင်စွာနဲ့ချင်းမွနေတာကိုခင်ဆွေတင်းကမကြင်နဲ့ပဲနဲ့ရှိမလားမိမိရဲ့အဝတ်အစားပြုမှုနေတိုင်းကြောင့်မင်းသားစိတ်ပေါက်ပြရရှာတာကိုစဉ်းစားမိတဲ့ခါမှာမင်းသားကိုတနာစီပေါ်လာတူပါတယ်မျက်တောင်ကောက်ကလေးနဲ့ခြေလင်းနဲ့မျက်လုံးနဲ့မင်းသားကိုငေးဆိုင်ကြည့်မိရှာတယ်အကိုကြီးတော့စိတ်ထက်အပြန်အလှန်ကူးစက်ပုံကိုယုံကြည်ခဲ့တယ်။အကိုကြီးစိတ်မှာခင်ဆွေကိုတကယ်ချစ်တယ်။ဒီတော့ခင်ဆွေကလည်းတက်ပြန်သဘောနဲ့ချစ်လိမ့်မယ်လို့ထင်မိတယ်။ချစ်သားပဲအကိုကြီး။ခင်ဆွေချစ်တာကမောင်ရင်းလို့ချစ်တာ။အကိုကြီးကတမျိုးချစ်နေတော့ခတ်တာပေါ့။တကယ်လို့နှမအရင်ကလေးလိုများချစ်လိုက်မယ်ဆိုရင်ဘယ်တော့ပြောစရာကောင်းမလဲ။အဲ့လိုနှမအရင်ကလေးတစ်ပွဲချစ်ဖို့စဉ်းစားကြည့်တယ်။တိတ်မပြောဘူး။ဒါအပြင်အကိုကြီးချစ်တယ်လို့ချစ်ကြည့်တော့အတော်လေးပြောဖို့ကောင်းတယ်။အကိုကြီးချစ်တယ်လို့ခင်ဆွေချစ်မယ်ဆိုရင်ပြောဆုံးဖြစ်မှာပဲ။မင်းသားကတမိစားစကားကိုဇိမ်းနဲ့ဆွဲပြီးပြောနေတယ်။ခင်ဆွေတင်းကတော့အထပြေးရအခက်ထိုင်နေရအခက်ဖြစ်နေပါလေ။ဒါပေမဲ့မင်းသားကအတွင်းစိတ်ဖြူစင်လျက်သူခင်ခင်နဲ့အလျောက်ခပ်ပွင့်ပွင့်ပြောဆိုနေခြင်းဖြစ်တော့စိတ်မစိုးတောင်ဖြစ်နေပါလေ။မင်းသားကပဲဆက်လို့ခင်ဆွေအကိုကြီးကိုအဟုတ်မချစ်နိုင်တော့ဘူးဝင်။မင်းသားကစကားပြောရင်ကခါခါခြောက်လို့မျိုးကိုဆွဲထုတ်လိုက်တော့ခင်ဆွေတင်းကပြပြသလဲပြစ်သွားပြီ။ဟိုအကိုကြီးဘာလို့မလို့လဲ။ဘယ်နေရလဲ။စိတ်နှလုံးချာချာသွားပြီးမင်းသားလက်ထဲကခြောက်လို့မျိုးကိုလူမိတယ်။ခင်ဆွေကိုရမ်းမရှာပါဘူး။အကိုကြီးတို့လူမျိုးတွေကလူတမျိုးခင်ဆွေ။နေနေရှက်လာတယ်ဆိုရင်အသက်ကိုပြူးဆိုင်တာမဟုတ်ဘူးခင်ဆွေကအကိုကြီးကိုအကိုကြီးချစ်တယ်လို့မချစ်ဘူးဆိုရင်တခါတည်းကိစ္စတုံးကိုကိုကိုဆင်ရင်လိုက်မှာပဲခင်ဆွေတင်းကတော့ကြားလေအခက်တွေ့လေဖြစ်နေရှာတော့တယ်မိမိအလုပ်ဝတရားကမင်းသားကိုချစ်ခင်ဖို့ရမဟုတ်မိမိမှာအသေးစားလက်ထက်ရမယ့်သူရှိတယ်ထို့သူကြီးပါရဲ့အတွက်မင်းသားနဲ့ပေါင်းပြီးကြံစည်နေသူဖြစ်ပါလေမင်းသားကသူ့ဘာသာလူလျောက်မိမိကမချစ်ဘူးဆိုရင်သူ့ကိုယ်သူတတ်သိရင်စောစောဇက်သိမ်းသွားမှာဖြစ်တယ်ဒါပေမဲ့ကိုထင်းအောင်တက်လန်းကတော့ဒီလိုမဟုတ်ဘူးမင်းသားကသဘုံထားဖို့ဘလို့ကြံစည်တယ်မင်းသားနဲ့အဆက်အသွယ်ရှိသူစီကဘယ်လိုမျိုးတည်ခံစာရရှိတယ်။မင်းသားရဲ့မှာဘယ်လိုမျိုးအလုပ်တွေလုပ်ကြနေရလဲစသဖြင့်စကော့တလန်ယတ်ဆုံးထောက်ဖွဲ့မသိခင်ကိုတိအောင်ဆုံးထောက်သိရှိမှသာရာထူးတူနေမှာဖြစ်တော့
မင်းသားကိုအလွယ်တကူခန္ဓာကျွေးလို့တဲ့ဆန္ဒမရှိပါဘူး။ဒါပြင်လည်းဘယ်လိုမျိုးစိတ်နှလုံးပြည့်ပြည့်နေတယ်မသိ။မင်းသားကိုတနာသလိုဖြစ်နေတယ်။မနေ့တမန်နေ့ကနီးကပ်စွာရုံးတော့နေရခြင်းကပြောသလိုဖြစ်ခဲ့တယ်။မင်းသားရဲ့ရုပ်ရည်ကအပြင်းနာစာကင်းပြီးတော့မှကိုတယောက်တည်းတည်တည်သာသာကြီးချောမွေပါလေ။မင်းသားရဲ့အတွင်းစိတ်ကအလွန်ကုန်မှပြူစင်တာကိုခင်ဆွေတင်ယုံကြည်ပြီးဖြစ်တဲ့အတွက်တမ်းမီပုံကမှုစုံစမ်းရေးထက်အခြေပြဒနာဆုံးဖြတ်ရမှာပဲ။ခင်ဆွေတင်ကအလွန်ကုန်မှအခက်ခဲနဲ့တွေ့ကြုံနေရပါလေ။ခင်ဆွေတင်ကမင်းသားစကားတကွန်ကိုသတိရတဲ့အတွက်နေပေါင်းကိုကြီးရဲ့အကူကြီးခမဲတော်ကအချမ်းစီမအောင်မြင်ခင်ဘယ်မိမနဲ့မှမနီးရဘူးစု။ဟိုခမဲတော်ကဆိုရင်တော်မူလို့မှားသွားတာပါ။ယုံကြည်စိတ်ကြတဲ့မင်းကလေးဆိုရင်ကိစ္စမရှိပါဘူး။ခင်ဆွေကိုကူကြီးယုံကြည်သမို့လား။ယုံတယ်အားကြီးယုံတယ်။အကူကြီးလူခဲကမညံ့ပါဘူး။ခင်ဆွေတင်းကပြုံးကြီးခြင်းမိမဲ့မင်းသားချင်းမိမဆိုတော့တက်ကြွလာတဲ့လေလုံးကိုမနဲ့နေနေလိုက်ရတယ်။ကဲအဲ့ဒါကိုထားလိုက်ဦး။အကူကြီးဘက်ကစဉ်းစားကြည့်ရင်ဆွေတော်မျိုးတော်တွေရဲ့ဂုဏ်နဲ့တာမန်စင်းသားတယောက်ရဲ့သမီးနဲ့သဘောတူကြပါမလား။ဟိုဘဲဆွေတော်မျိုးတော်မှဂယူမဆိုင်ဘူးအကိုကြီးချင်အောင်မို့ကလည်းနီးလာပြီကိုဘာသာခန့်ခန့်ထဲထဲပေါ်ပါနေနိုင်မှာပါအကိုကြီးဘက်ကစိတ်ချရပြီထားအောင်ခင်ဆွေတို့ဘက်ကလည်းမင်းမင်းနဲ့နေကြတဲ့ဘဝမှာသဘောတူချင်မှတူမှာအကိုကြီးရဲ့ဒါလည်းပူစရာမရှိပါဘူးခင်ဆွေရဲ့သက်ဆက်ရှင်နေရှိပြီမလားလူကြီးလူကောင်သားသမီးပြီးပြီးပြောပြကြတာပေါ့ပြောမရရင်ကိုသဘောတိုင်းနေကြတာပေါ့အကိုကြီးစိတ်ကမင်းသွေးမင်းစိတ်ဆိုတာတစ်စက်မှမရှိဘူးစင်ရသားစိတ်မျိုးပဲရှိတယ်ခင်ဆွေခင်ဆွေတင်းကမင်းသားကိုအချိန်ဆွဲလှည့်စားဖို့အမျိုးမျိုးတွေးတောနေလို့မင်းသားကလည်းစိတ်ငြိမ်စွာခင်ဆွေတင်းရဲ့မျက်နှာကိုကြည့်ရှုနေပါတယ်။သူတို့ကထမင်းစားပြီးတဲ့နောက်9နာရီလောက်ကအစာချိန်ခန်းကိုရောက်ရှိနေကြတော့တိုင်ကက်နိုင်ကြီးကတတင်းတင်းနဲ့ရှစ်ချက်တီးလိုက်တယ်။ဟောအိမ်ကမျောလာတော့မယ်အကိုကြီး။မျောရင်ပြန်တာပေါ့အကိုကြီးကိုသဲခွေးအောင်ပြောခဲ့ဦး။အချိန်နဲ့အများကြီးရှိပါသေးတယ်အကိုကြီးရဲ့။နောက်များမှပြောကြသေးတာမဟုတ်လား။ခင်ဆွေပြန်လိုက်အောင်မယ်။ခင်ဆွေတင်းကနေရာကထားတယ်။မင်းသားကလည်းခင်ဆွေတင်းနဲ့အတူနေရာကထားလိုက်စဉ်။ဒါမှချန်တဲ့ကမော်တော်ကားဟွန်တန်ကိုချားရတယ်။ခင်ဆွေတင်းကအဲ့ဒီကားဟွန်တန်ကိုအရချက်ပြီးဖြစ်တော့ကြားရင်ကြားချင်းကိုတင်းအောင်ကားရောက်နေမှသိရှိလိုက်ပါလေ။ဟောခင်ဆွေရဲ့မောင်ဆိုသူကားထင်တယ်။အကိုကြီးမှတ်မိသားပဲဟုတ်တယ်။သူကားပဲကိုကြီး။ဒီအိမ်အချိန်မတော်လာနေလို့စူနေပါဦးမယ်။မစူတတ်ပါဘူး။စူလဲဘာကူးဆက်ဆရာရှိတယ်လေ။နှစ်ဦးသားကမင်းသားရဲ့အိမ်ရှိခြံပေါက်စီကိုရှောင်လာကြတယ်။မင်းသားကခင်ဆွေတင်းနဲ့ရှင်လေးရဲ့ပါလာပါလေ။ဒါမှချန်ကတစုံတစ်ဦးကိုမြင်တော့ခင်ဆွေတင်းရဲ့လက်ကိုလှမ်းဖက်ဆွဲလိုက်ငါ။ဟိုမကြီးစံလူရိပ်လူမြင်တယ်။ချောင်းကြည့်တယ်လား။ခင်ဆွေတင်းကလက်ကိုပြန်မယုံမိပဲနဲ့စွင့်ကြီးစွာလှမ်းကြည့်ရင်ငါ။ချောင်းကြည့်လဲမမောင်ဖြစ်မှာပေါ့ကိုကြီး။မတကမမီတို့တိုင်ုံမော့အေးမကြည့်ပါဘူးခေခင်ဆွေသွားမယ်မင်းသားလက်ထက်ကရုံထွက်သွားတော့မင်းသားကငေးမောင်းငါကြံရစ်ပါတယ်ခင်ဆွေတင်းကမိမိချံပေါက်ကိုရောက်လာပြီးလက်အဝင်လိုက်တစုံတူကဘာမှမပြောမစူလက်ကိုဖမ်းဆွဲလိုက်တော့လမ်းတက်မိအောင်ကြောင့်ကိုထီအောင်မန်းချက်ချင်းသိရှိလို့ဟိုကိုကိုတီဘယ်နဲ့လုတာလဲလွတ်ပါခင်ဘလို့ပြောထားတယ်လေလက်မထက်အသေးမချင်းလက်ဖျားနဲ့မှမတို့ရဘူးလို့ပြောထားတယ်မလားမင်းသားအိမ်ဘက်ကလည်းမကြားရအောင်ချိန်ပြီးတော့မှပြောဆိုရင်ယုံနေတယ်ကိုထီအောင်ကတရုတ်ဟိုတယ်တစ်ခုကဘီယာရီအတော်မှုအောင်တောက်လာတယ်အနာကိုကတ်လာတဲ့တရုတ်မှမြန်မာမကလေးတွေကိုကလိချင်တိုင်းကလိခဲ့တယ်။လက်ဖောက်ပြန်ခဲ့တယ်။နှာခေါင်းကမြင်ခဲ့တယ်။အဲ့ဒီအချိန်ကမပြေသေး။ရီးစားတယ်ကိုမင်းသားကလက်ဆွဲတော့ကိုမြင်ပြီးတဲ့နောက်တကယ်ပေါင်းမဲ့ငါကဘာလို့အညံ့ခံရမှာလဲဆိုတဲ့စိတ်တွေပေါ်ပေါက်ပြီးအတင်းဆွဲနေတာဖြစ်ပါတယ်။သူ့ရဲ့ပါးစပ်ကဘီယန်နန်းကအခုတစ်ထောင်ထောင်နဲ့ထွက်နေတယ်။မွတ်သိတဲ့ကိလေသာစိတ်ကတောင်းကျမ်းနေပါတော့တယ်။မင်းသားတော့လက်ဆွဲခံတယ်။လင်ယောက်ကြားလောင်းတော့ယုံနေရသလား။ဒီအသုံးတော့ကခင်ဆွေတင်းရဲ့နားထဲမှာနင့်ငင်နဲ့ဖြစ်သွားတယ်။အမတ်တမဲလက်နှစ်ဖက်ကိုစောင့်ပြီးယုံတော့လွတ်သွားခဲ့ပါတယ်ကိုတယောက်ကချက်ချင်းပဲလိုက်ဖမ်းတော့မိပြန်တယ်ဝင်းပေါက်နားမှာဆွဲလိုက်ငယ်လိုက်ဖြစ်နေတယ်အဲ့ဒီအခါတံမားတဲ့လက်ကြီးတစ်ဖက်ကကိုတယောက်ရဲ့အင်ကြီးလေပင်ကွန်လာကိုညှစ်ကန်လိုက်ပါတော့တယ်ချက်ချင်းပဲမင်းသားမှန်းသိတော့ကိုတယောက်ကခါခါခြေလုံးမျိုးကိုဆွဲထုတ်လိုက်တော့မင်းသားရဲ့လင်မြန်တဲ့လက်ကကိုတယောက်ရဲ့လက်ကောက်ဖို့ကိုလိမ့်လိုက်ချင်းဖြင့်လက်ကလွတ်ကျသွားပါတယ်မင်းသားကခြေလုံးမျိုးကိုခြေထောက်နဲ့ကန်ပြစ်လိုက်ပြီးတော့မှမင်းဘာလုပ်တာလဲမင်းကလေးတယောက်ကိုဒီလိုလှုပ်ရသလားခင်ဆွေတင်းကပူပြီးတော့မှပြရာသွားပြီးမင်းသားရင်ငွေနားကိုမျက်နှာချင်းတိုးဝဲရက်လို့ချက်ချင်းဟန်ဆောင်လိုက်ကအလကားစကားမများပါနဲ့အကူကြီး။မောင်မောင်ကအကူကြီးနဲ့ကျမနေတာမြင်ပြီးသူကရိုက်မလို့အတင်းဆွဲနေတာ။ခင်ဆွေသဘောပေါ့။သူကဘာလို့ရိုက်ရမှာလဲ။လာလာကူကြီးအကူကြီးတို့ဝင်နေသွားကြစု။မင်းသားရဲ့လက်ကိုဆွဲပြီးတော့မှမြောက်ဘက်ဝင်နေကိုသွေးဆောင်သွားတယ်။ဦးလာဘုံနဲ့ဒေါ်မြမြတင်းကလည်းဝင်ပေါက်ကနေရိုးရိုးတက်တက်ပြည့်ပြည့်ကိုမြင်ကြတော့လင်းမြန်စွာပြေးထွက်လာကြတယ်။သူတို့ဝင်ပေါက်ရောက်ချိန်မှာတော့ခင်ဆွေတင်းကမင်းသားကိုဆွဲခေါ်သွားခဲ့ဖြစ်လို့ကိုတယောက်ကခြေလုံးမျိုးကိုကောက်ယူကသေအိတ်မှထည့်နေကဖြစ်ပါတယ်။ဘာဖြစ်ကြလဲလဲမောင်ထေးအောင်ဟိုကျွန်တော်ကခင်ရဲ့မောင်ကြီးရောင်းဆောင်ပြီးဆွဲဝင်ရချင်းဟန်ဆောင်လုပ်တာမင်းသားဘာတင်နေမပြောတတ်ဘူးကျွန်တော်လည်းပင်အပြည့်လာအပ်တာပဲတရံသေးုံနဲ့တူအောင်ချင်ရတာပဲဦးကိုတယောက်ကရေကမောကနဲ့ပြောဆိုနေတော့လူကြီးတကအဟုတ်ယုံကြည်လို့ဦးလာဘောကကျုပ်တို့ပြင်လူတက်မှုများဖြစ်နေကြမလားနဲ့ဆိုရင်မီပြေးထွက်လာကြတာကိုကြံအောင်မှုကိုကတီးခံပြီးအလုပ်လုပ်ကြမှဖြစ်မယ်သဘောထားကြီးမှဖြစ်မယ်ကျွန်တော်ပေးတဲ့အကြံမေးဟာကြီးပါတယ်ဦးရဲ့သုံးသားလမ်းလျှောက်လာကြပြီးအယောက်ဆင်ဝင်ခန်းမှာထိုင်ကြတယ်ကိုတယောက်ကဘီယာနဲ့ပြောင်းအိတ်ထဲကစစလင်းငါကဲကိုလုံးပြီးတော့မှမြူချလိုက်ပါလေ။ဆွေးတမြင့်မြင့်
ခင်ဆွေတင်းကမင်းသားကိုချုံမောထားခဲ့ပြီးတော့မှမိမိအိမ်ဘက်ကိုကူးခဲ့တယ်။ဓမီးရောင်အောင်မှာဇေဝင်ပေါက်ကဆွေတော်အင်ကြီးလက်ရှိနဲ့ဝင်ရောက်လာတဲ့ခင်ဆွေတင်းကိုမြင်လာတဲ့တပြက်နဲ့ကိုတယောက်ကအတန်ထွားအောင်တမင်ကြီးမောလိုက်ရင်ဘယ်နဲ့လဲခင်မောင်ကြီးလိုရိုက်မယ်ပုံမယ်ဟန်ဆောင်တော့သူမခံနိုင်ဘူးမလားလူတော်သူကတတ်အောင်မလို့ကောင်းတယ်ကောင်းတယ်ဒီလိုတရုတ်ပါမှသူတကယ်ယုံကြည်သွားမှာကိုတယောက်ကဝင်ပေါက်နားကချောင်းပြီးခင်ဆွေတင်းရဲ့လက်ကိုဆွဲစင်ကတော့ညက်ပတ်ဖို့အတွက်ဖြစ်ပါတယ်ဒါမဲ့လူကြီးတွေရဲ့ရှိမှလုံးစက်တခုခင်းနေတော့ခင်ဆွေတင်းကလူကြီးတွေစိတ်မချမ်းမြေ့ဘူးရမူရကိုမပြလို့တာကြောင့်အင်ကန်းတွေကိုဝင်သွားပြီးဝတ်စားတွေလင်းနေတယ်ဒီအတွင်းမှာပဲကိုတယောက်ကစိတ်ကူးတစ်မျိုးပြောင်းသွားပြန်တယ်မိမိဆုံးတော့ရမယ်အကြီးဆုံးဝတ်တရားကမင်းသားရဲ့အကြံစီကိုတက်တဲ့အခိုင်အမာနဲ့ရရှိဖို့ဖြစ်ပါတယ်။ဒီအကြံအောင်ရင်ယာရုတုမာကကျင်းတည်ပါဖြစ်တယ်။အကယ်၍မင်းသားရဲ့သတင်းကိုစုံစမ်းမရရင်လည်းမိမိလက်ရှိယာရုကတီမြင့်လျက်ရှိမှဖြစ်တော့ခင်ဆွေတင်ဒီဆိုတဲ့အလှပန်းကလေးကိုသူတတူကအရင်ဦးလို့စုပ်ကူးသွားမှမခံနိုင်။မိမိသာပန်းဥပန်ဖြစ်ချင်တယ်။ဒါကြောင့်အထက်လူကြီးတွေကဘာမှအမိတ်မရှိပေမဲ့လုံးစက်တခုကိုခင်းတော့မယ်လို့စိတ်ကူးထားလိုက်တယ်။ခင်ဆွေတင်ပြန်ထွက်လာတော့ခင်းရဲ့အလုပ်ဝတ်တရားကိုအများကြီးချီးမွမ်းပါတယ်။ဒါပေမဲ့နောက်ထပ်သတင်းတွေအရမင်းသားဘောလုံးမမလို့တော့ဘူးလို့မင်းကြီးကပြောပြတယ်။အဲဒါကြောင့်စောစောကကိုကိုတီမင်းသားအထင်လွဲပြီးတော့မှခင်းကိုဥပက္ခပြုချင်အောင်လုပ်လိုက်တာပဲ။ကိုတင်းအောင်စကားကရှင်းအောင်မညီပါဘူး။ဒီလိုမညီတာကိုခင်ဆွေတင်သာလေးလေးနက်စဉ်းစားပြီးလို့လူကြီးတွေကစကားပြောင်းလဲအမူအရာမင်းမပြတ်တဲ့အတွက်ယုံကြည်ကြရရှိပါတယ်။ဒါဖြင့်မင်းသားစီခင်းကိုလုပ်ဖို့မလို့တော့ဘူးပေါ့။ဦးလာဘောကစေပင်လေးကြီးတွေခဲနေတဲ့ပြာကိုပြာကန်ခွက်မှာခါချလိုက်ပြီးထောက်ပြီးမေးလိုက်တယ်။ဟုတ်ကဲ့မလို့ဘူးဦးရဲ့။မင်းသားဆိုတဲ့အကောင်ကခက်ညံ့ညံ့ရဲ့နောက်တဲ့ဆက်သွင်းနေရင်ခင်းရကုန်ပြတ်မှာစိုးရတယ်။ခင်ဆွေရင်ကဘာမှဝင်ဆက်ပြီးမပြောပါဘူး။အဲ့ဒီညဘုကိုတင်းအောင်ပေါ်မှာတွေးလိုက်တဲ့မချီမနဲ့ဖြစ်နေတယ်။ကိုတင်းအောင်လည်းစုံတော့လုပ်ငန်းရဲ့တိမ်မွေးနဲ့ညံများဘုံစွန်စားရဘုံလေးကိုလည်းငယ်ပြောဆိုပြီးပြန်ဖို့တော့နှုတ်ဆက်ကစင်ဝင်ကိုဆင်းပါတယ်။ခင်ဆွေတင်းကလည်းမင်းတိုင်းချီလိုက်ပြီးတော့မှပို့တော့ကာသမကအိပ်ပျော်နေပါတယ်။ကိုတင်းအောင်ကကာသမကိုလက်သီးနဲ့တစ်ချက်တစ်ချက်ထိုးပြီးဆဲဆူလိုက်တော့ဒီလိုရုံရင်ကျန်းတဲ့အမူအရာကိုပထမအချိန်တွေ့မြင်ရတဲ့ခင်ဆွေတင်းကကိုတင်းအောင်ကိုပို့ပြီးတော့မှအထင်သေးမိတယ်။ခွေးမာတာဘယ်ချင်းရှိပလဲနင့်လူလို့သွားရင်ပြီမလားငါတည်းထက်ပြီးလှုပ်လိုက်မကောင်းတော့ဘူးဒီလိုမှန်မဲလို့ခင်ဆွေတင်းရဲ့ဘက်ကိုလှည့်ကမျက်နှာပြုံးချူလိုက်ပြီးတော့မှ good night ခင်လို့နှုတ်ဆက်ထွက်ခွာသွားပါလေခင်ဆွေတင်းကလည်းခန်းထဲကိုပြန်ဝင်ရောက်လာတဲ့ဦးလာဘုံနဲ့ဓမ္မမြတ်တို့နေရာမှာထိုင်မြဲရှိနေတာကိုတွေ့ကြရတယ်သမီးတော်ကပေါ့သွားတာပေါ့နှုတ်မွင်တော့ခဲရင်နေဓမ္မမြတ်တင်ကသမီးကလေးအတွက်မိမချင်းကိုချင်းစာပြီးပြုံးကြီးစွာနဲ့ပြောဆိုလိုက်တယ်ဦးလာဘောကဆေးမင်းလေးကြီးကိုခဲနေတယ်တောင်ပေါ့တော့ကိစ္စမရှိဘူးမင်းကြီးကျမကကိုချင်အောင်မင်းသားကိုအတော်နှုတ်နှက်ထားတာသူကလည်းအတော်ခင်နေတယ်ဒီတော့ခင်တည့်ရမသွားဘူးဆိုရင်လူလွတ်ခုံမင်းလူလွတ်ခုံမင်းကသူကလည်းဒီဘက်ကူးလာချင်းလာမှာဒီလိုလာလို့ဒီဘက်ကကိုယူကလှုပ်ချင်ရင်ကောင်းမယ်ဘူးအေးဒီလိုဆိုတော့လေသူခင်ဗျာသနာစီရကွတော်မြတ်တဲ့ကမိမဖြစ်တဲ့လျောက်သနာစီနဲ့ပြောမိတယ်ဒီအိမ်မှာခင်ရှိရင်တော့ဖြစ်မှာပဲဒီတော့တနင်းဒီဘက်လောက်လှတော့အိမ်မှာခင်သွားနေရင်ကောင်းမှာပဲဒီတွင်တစားတစားသူ့စိတ်ပြေးလာမှာပဲထင်တယ်ဦးလာဘကကိုကိုင်းလမ်းမှာရှိတဲ့ညီဖြစ်သူရာဘက်တရားသူကြီးဦးလာတော်စီမာနေဖို့အကြံပေးပါတယ်။ခင်ဆွေတင်းကလည်းစဉ်းစားပြီးတဲ့နောက်သဘောတူလိုက်တယ်။အဲဒီနောက်မှာသားဖသုံးဦးအသီးသီးကိုကန်းရှိရာကိုတက်ရောက်ကြပါတယ်။ခင်ဆွေတင်းကအဲ့ရထဲမှာတော်တော်နဲ့အိတ်မပြော။မင်းသားအိမ်ဘက်ကအလွမ်းဘွဲပပျိုးတစ်ပုတ်ကိုဇန်နရာဒီနေ့တန်ကိုကြားရတဲ့အခါလွမ်းသူလိုဆွေးသူလိုဖြစ်သွားတယ်။စောစောကကကိုတရားရဲ့ပြုမှုကခင်ဆွေတင်းရဲ့စိတ်နှလုံးမှာယွံမုန်းစရာဖြစ်ခဲ့လို့တော့မင်းသားရဲ့တတိဖြူစင်ရိုးသားတဲ့စိတ်တို့ကိုတွေးတော်မိတော့မင်းသားကိုညှို့လို့တဲ့စိတ်တွေတောင်မှပေါ်လာပြီးမတော်ပါလားလို့ချွန်းနေကအတော်ညနဲ့မှအိပ်ပျော်သွားရှာတယ်။နောက်တနေ့မိုးလင်းလာတဲ့ပြန်နဲ့ခင်ဆွေတင်းကအေးရကနိုးနေတယ်။ကြီးနေကြအတိုင်းမင်းသားရဲ့အိမ်ဘက်ကိုလှမ်းပြီးတော့မှကြည့်လိုက်တော့မနဲ့စောစောဖျားရှိကူတယ်။ငါးနိုင်ဝဲမှလမ်းလျှောက်ထွက်တယ်။လမ်းလျှောက်ကပြန်လာတော့ခင်ဆွေတင်းအိမ်ဘက်ကိုလည်းလည်းဆင်းပြီးညွန်ကြည့်နေရှာတယ်။ခင်ဆွေတင်းကခါလိုက်တဲ့သူ့ရဲ့စိတ်ကိုတုံ့လို့ခြောက်ချနေစီပါတယ်။ဘာလို့တော့အိမ်ကိုယနေ့ပဲသွားရုံပဲ။လူရိုးလူသူတော်ကောင်းကြီးကမိမိကိုဆွဲလန့်နေရှာတယ်။မိမိတို့တသက်တဝက်တစ်ခါခေါင်းစားဖို့အတွက်မင်းသားကိုလှည့်စားခဲ့တယ်။မင်းသားကတပုံထားဖို့ကြံစီသူဖြစ်စီကမူသူဟာခေပညာတတ်ဖြစ်လို့ဒီမိုကရေစီခေတ်မှာသူကရှင်ပြန်မဖြစ်နိုင်တာကိုမတွေးဘဲနေမှာမဟုတ်ဘူးဒါဆိုရင်အမမှန်ပါထားလို့သူရဲ့စိတ်ရင်းစေတနာကတိုင်းမီနဲ့အမျိုးကိုချစ်ခင်သူအစ်စ်ဖြစ်နေတယ်သူတကာတို့မကြမ်းရဲမလို့ရဲတာတွေကိုလောက်ကန်နေတာဖြစ်တယ်ဒီလိုပုံကူကလေးတစ်ဖက်သဘောထားပြီးတော့မှမိမိပြုမှုခဲ့လိမ့်ပြီလို့နောင်တရစဖြစ်လာပါတော့တယ်ခင်စေတွင်ရမလက်ခင်းချင်းတပိုင်းလုံးစဉ်စားတွေးတော်နေခြင်းဖြင့်ချင်းကုန်လုံစီတော့ကြောက်တဲ့ချိန်မှာအင်ကမော်တော်ကနဲ့ထွက်ခွာသွားပါတယ်မင်းသားကစင်ဝင်ပေါက်ကမျောကြည့်နေရှာတော့ခင်ဆွေတင်းကစိတ်ကူးမရှိပဲလက်ပြနှုတ်ဆက်မိတယ်မင်းသားကလည်းလက်မြောက်ပြလိုက်တယ်မင်းသားကအချိုးချောင်းဘာမှမသိဘူးညနေကျောင်းမြန်ချင်းကသာစောင့်စားနေရန်တူတယ်ခင်ဆွေတင်းအိမ်ကမော်တော်ကားကြီးကခတိုင်းထွက်နေကြအချိန်တိုင်းဒရိုက်ဘာကြီးမောင်းပြီးတော့မှထွက်ခွာသွားပါတယ်ဒီကားထဲမှာခင်ဆွေတင်းရဲ့စာဝတ်ချိုးနဲ့အဝယ်စားထည့်တဲ့တန်စိတာကြီးတလုံးပါသွားတာကိုမင်းသားသိလိုက်ရင်မတူဘူးကားကတနင်္လာလောက်ကျတော့ခင်ဆွေတင်းမပါဘဲနဲ့ပြန်လာတယ်မင်းသားရဲ့စိတ်ထဲမှာဟာသွားပါတယ်ကားကမင်းသားအင်ဂျင်မှာခဏရပ်ပြီးဒရိုက်ဘာဆင်းခဲ့တော့မင်းသားကအိမ်ပေါ်ကပြေးဆင်းလာလို့
Aduh, yang madri ya bi ini sega. Lalu no uye jogang gua jua jang mimian sini. Uye jogang gua driver ni sekarang kon kon jauh bi. Driver ni dekak side gua juga bare. Bare le ujo gua. Hukli ma bama labu le lah. Ma bama labu kuroli. Tu baru itu yang biang madri. Oh, bagisa pahmi biang madri. Pemain ni jadi. Mena gua sekarang gua tengok masih sedar mimian lagi tu. Uye jogang gua mena mena gua maju bi. Madi bu piah lu dekong dah pinai no. Mena le dekak kau kau lagi. Uye jogang le dekak side gua sayu le lu. Apoji itu dua ratus enam ribu, saya itu pun pak pasu ni barai. Aku ji, baru itu ingat kisah si dia solu, canggung like kelat pin, canggung semalai bawa apa barai. Aku ji kau nombor sekian lu mana barai, baru itu ini mana zaman tinggal di tempat lau, cari macam mana, kencing dia. Mena kah saya itu pak biru, ni mang jolu, ini mau kita bawa barai. Uye jawangan mena ni kengah kami bintar dia dah, cenglong dalam ni sah ni barai, cenglong itu tuh cipian ni dok zalai, apa dah itu maji lain ni pin dia, mena kah boleh lau bahu. Apa aku lihat abis makan ini aduh, tapi yang suami ni ni ada. Malik kalau ni awak, tapi ni aku zahab bayar ni. Minta makan zaman jenis samsan ni yang aku terus tanggung siapa ni. Bayar ni cakap ni jadang aku bayar ni tanggung siapa, lagi ni memang tu dia samsan ni jadi. Ni masih kan biar aku zahab malah kan, pihak dia sangat zahmi jangan macam biar memang. Kalau ni kan makan dia wanya bu, perasa lama aku dah lihat mama ni cium ni jadi. Ni memang betul bayar aku terus pihak biru mah, tinggal jawab ni. Kini dia ngah baru ini mah ini kan, kuji tanggung ni buat memang. Ada sahaja ni lakukan sahaja cuma, ni aja ni mendingan bersih tu. Ulah boleh tonton je aja, beri muka yang jemah sih bini. Tapi macam ni aja sejenis ni. Kini sahaja ni lu, kena lah biang suri ni jemah sih dulu, jangan biar bi, biang suri ni dia pih balik. Kini suri ni apa bilang wenjang ni dia mah, ada ngan ni jual lakukan ni dia kerja lo. Bilang ni sah mah sih dia wenjang ni ini dia, terang sahaja dia pih jah bi. Tapi ni dia gudan ni masih, tu orang esen kerja, siapa tu keliru ni, bapang siapa ni, bukan ni jangan tu keliru ni, conference mandi ke aja. Yang jamai itu dengan asal ulai jenis itu umat masih bubuk juga asal ulai kuteh yang dia ada. Ada sekolah nenek lepas sabi ni gaya lo. Tahun itu pelajar yang kain itu senda cuma kaya. Kini sudah ini tetapi apa juga. Menaga sih usaha kain itu senda bi. Papiing keliru lah amui kaya. Menaga yang jangan kaya itu mahuk. Tugu mian suami lu lagi. Naga yang kau nale si nabung keliru. Menaga bumbu teriak zirol. Aci yang biasa nasi keliru kini sudah ini senda milo. Bahagut sombian memetik itu pilih siapa le. Menaga ada sekolah nenek sih bi. Kutiawan ga nasang ane mian siapa dia? Tapi mian mana yau iya? Kutiawan dah nubiu le, segala pujian dan semua ni ada. Kini sudah tengah dilu dilu mian cium je, mana yang baga cengunya tali lagu senza mian le. Nampak lu jilu esok aje ni si mian jatuh jago. Kutiawan baga alih pihon dulu pihon lagu. Kini sudah tengah lili ni ni mian senza mian ibu. Kini sudah tengah dikalau tu mian mana ni mian ibu adu senja mian lu panjat tabar le. Kini sudah tengah jangan udah ya mian si mian bala bu. Tengah jam hari ini mau biasa juga bi me. Tengah deh, anak tengah me ni ama jimi bi. Jiamu ni ama ngibi ni mi de. Tengah jam hari ni malu mengeli di, eh kah ma yang jibun de. Awak sah cuma jadi ada nasi jo lucu jadi dia. Kencing dengan gua mimian dua jam. Aku jisun kencing dengan dia jam, ma dua jam pun. Tui lai tu jam tu dia biar biar lirio. Kencing dengan cuma aku jiba belu biar bi me. Ni nama kau no. Mena susu juga pun lain, madu ni nampu tempat ni kencing bi me. Di lo mena gua ni lay lalu madu biar sih biar neka. Wanega hati rapi dua balai. Ini ni kan ulah boh ini kan, aduh kain ni jaga, tunai lama jauh lari aduh, nampak ada macam mabit mabit mabe, kau kau tu lulu biolu, kau kau ni langgup yang laki bahre, ini yang tu aku di lebi, ini sih mana sahban jenis si, tapi ni kau jenis si boh ma, tu ya lima gua senza ni, langgup ni tunai lama ni ni kan, mana ni jenis sah tu sumpung ni kan, kini sih dia macam mana sah mian sumpi lu ni ni bahre, ini kan kau nak gua jaga, ini hantar kan mana kau nak biar bi, mimi ya ini kan driver gua, nampi lalu. Penidi ni dah lulus senza ni mili. Abi yang apa mienai ni banyak guru kala bi lama guru jisu ni barai. Ula tau ye wenti yang outai ma. Ula tau suri jisulung kata le. Ula tau suri ula boy ni lu mienda ka ada dua lu. Wenya wen lama la suri ni le. Mienda ye kaga wen bau naga yang ni barai. Penga tu bibi li le ni le. Kesui tengah cungwei ka cang biru ma jini lo. Mienda ye mienda ka wei ka jia lu la. Mimi si tin lu la mati. Anengye cang ni siapa gu? Kesui tengah mienda ma ke ni jimi siapa le. Kau yang biasa cuci baju nasi lagi siapa le? Tapi memang biasa juga kau tiang ni malu dengan si memang biasa bi. Agar kita mena ni agen tuin kau tiang ngah nak memang kah mampu. Tetapi biasanya luka ni tu apa dia cila memang siapa le? Kau sudah tengah ngaji video ni lo. Ada satu ni lau sekarang malu jauh labi. Mama bangku malu lah. Cuma aku bi malu biola. Oh mana lah? Mama lalu jinir lah. Maku gue. Ho apa makar sen jadi ni le? Tua tua biola. Di ulah doga bilang tuin wni ulah boleh ni mampu. Caca lah doa lo. Kelima kan, wenbang naku jauh dua balai. Minta ni tersungguh dia pion yang sih de.
ခဏကြတော့မင်းသားရဲ့ကားထွက်သွားတော့ခင်ဆွေတင်းကသူ့ရဲ့ရင်ကလေးကိုမနေတယ်ပြောလိုက်ပြီမမဦးလာဘော်ရဲ့ညီဦးလာတော်ရဲ့အိမ်မလားတဲ့ဦးလာဘော်ရဲ့သမီးဒီမှာရောက်နေတယ်မလားတဲ့ကျမကမဟုတ်ဘူးဒီဦးလာတော်ကတယောက်ဆိုတော့မျက်နှာမကောင်းဘူးခါဟုခက်မြမြမောင်းထွက်သွားတယ်ကလေးမကတွက်လက်ဆွမ်းနဲ့ပြောဆိုနေတော့ခင်ဆွေတင်းကမျက်တောင်ကလေးဆင်းပြီးနားထောင်နေရကနေတပ်ပြင်းတစ်ချက်ရှူရှိုက်လိုက်လို့ရခင်ခုံတန်းဘုတ်ကိုတွားရောက်ထိုင်နေပါတယ်အဲ့ဒီကဲဦးလာတော်နဲ့ဇနီးသမီး14နှစ်အရွယ်နုနုခင်တို့ကအဝတ်တွေလဲလို့ဆင်းလာကြတော့ကားစင်ကအသင်းဆောင်နေတယ်ဦးလာတော်ဇနီးကအိုးခင်ဒီထဲမှာပါလားအေးမမိစေနဲ့နော်ခေါင်းခရရတဲ့အထင်ဒီလိုလမ်းပြောင်းရင်က6နိုင်ဝဲပွဲရုပ်ရှင်ပြီးထွက်ခွာသွားကြတယ်ခင်ဆွေတင်းကဦးလာတော်တို့ခေါ်စင်ကခေါင်းခဲလို့မလိုက်ချင်ဘူးလို့ပြောဆိုပြီးတော့ခင်ဆွေတင်းကခေါင်းခဲကမသွားချနိုင်တော့လို့ဆိုပြန်တဲ့အတွက်ဒီတော့လည်းမဟုတ်ပါဘူးလို့ဘန်းညံတွေကိုထွက်ခဲ့ခြင်းဖြစ်ပါတယ်ခင်ဆွေတင်းကဘန်းညံတွေက9နှစ်လောက်အချိန်မှာအိမ်ထဲကိုဝင်ပြီးအပေါ်ထက်ကိုတက်ခဲ့ပါတယ်မိမိရဲ့အိယာကလေးမမမင်းသားရဲ့အချောင်းကိုတွေးတော့မိပြန်ပါတယ်ရှင်းရခါကမူကတော့မိမိကဘဝအကျိုးပေးအလွန်ကောင်းမွန်ခဲ့တယ်လို့များစွာပြောရှင်ခဲ့တယ်ဒါပေမဲ့အဲ့ဒီခါတုန်းကဒီလိုစိတ်လုံးကိုမလုပ်ခဲ့ဘူးဘူးအခုစိတ်လုံးကိုများစွာလုံးနေရပြီဖြစ်တော့ဒီအခါကျမှပြောရှင်မှုချမ်းသာမှုကခွန်အဆင့်တန်ငွေကြီးအချိန်ဒီပုံမှာတီမနီပဲနဲ့စိတ်ထက်ပုံမှာတီနီချောင်းကိုခေါင်းကောင်းကြီးနားလည်လာပါတယ်စာကြည့်ခန်းထဲကမင်းသားရဲ့အမှုရာကခင်ဆွေတင်းရဲ့မျက်လုံးအိမ်မှာရေဝဲနေတယ်အဲ့ဒါလိုတွေးတော့နေခိုက်အခန်းပေါ်မှာလူတယောက်ရက်လာတာကိုရေခင်းနဲ့မြင်လိုက်တော့ခင်ဆွေတင်းကခေါင်းနဲ့ကြီးသွားပြီးတဲ့နောက်မကျေနပ်နိုင်တဲ့အမှုရာနဲ့နှုတ်သီးကလေးဆူလိုက်လို့ခုခုထိဘာလို့ခင်ခန်းထဲထိအောင်တက်လာရသလဲဟောဗျာဂယုနာကိုဘာဖြစ်သွားမှမသိဘူးကလေးယုံရှိမှဦးလေးနဲ့တွေ့လို့ခင်ခေါင်းခဲ့ပြီးအိမ်မှာကြံရစ်တယ်ဆိုတာနဲ့ကိုလေးဘိုင်စကုတ်တောင်းမှမကြည့်ပဲပြေးလာတာကိုထေအောင်ကစကားပြောရင်ကခင်ဆွေတင်းလဲလျောင်းနေတဲ့ကလေးမေးမှထိုင်ချဖို့ဟန်ပြင်လိုက်တော့ခင်ဆွေတင်းကငါဝင်နေလူလက်ထပြီးကလေးမော်ကနေအောက်ကိုဆင်းလိုက်လို့ပြေးလာတဲ့လူကလားအခုရှင်းနိုင်ထိုးတော့မယ်သူပါဇက်ကလည်းဘီယာစုံနေလိုက်တာဘဲဟိုတဲဝင်လာတယ်လေဒါတော့ယောက်ျားကိုနည်းနည်းပါးပါးတောက်တာပေါ့ခင်ကိုထေအောင်ရဲ့လူမမမေးလာပုံကနည်းနည်းကကစိတ်ပါလက်ပါရှိပုံမရသူကလူကြီးလေးမှခင်ဆွေတင်းကိုတမျိုးတမီကြံမှုလာတယ်လို့ခင်ဆွေတင်းကအတက်တွေးပြီးဖြစ်ပါတယ်တွေးတဲ့အတိုင်းပဲကိုထေးအောင်ကခင်ဆွေတင်းကိုလက်ကိုဖမ်းဆွဲလိုက်တော့ခင်ဆွေတင်းကလက်ကိုဆောင်ယုံပြီးစူးရှားတဲ့မျက်လုံးနဲ့ကြည့်နေပါတယ်တကယ်တည်းဖြစ်နေလိုက်တာခင်ရေသွေးတို့မှန်မှန်ဆန်းကြည့်မလို့ဟာဒါလောက်မှမခံနိုင်ဘူးလားသူမင်းသားတော့ဂျင်းနဲ့လူဂျင်းနဲ့တယ်လीဂျင်းနဲ့တဲ့လူတင်းငြိမ်ပြီးနေလိုက်မှာပဲမဂျင်းနဲ့တဲ့လူတင်းဘာလို့ခံရမှာလို့ခင်ဆွေတင်းကတမင်အရွက်တက်ပြောလိုက်ပါတယ်ဒါပေမဲ့ကိုထေးအောင်ကအပြုံးကြီးမပြက်မလေးမကန့်အမှုရားနဲ့ကိုပြောမယ်နားထောင်ခင်ခင်ကမကြခင်ကိုမရဖြစ်မယ်ခုနေကကိုကအတင်းဖလက်ကားလို့ရင်ဘသူကပုံမှန်3ခွန်ချောင်းနဲ့တရားဆွဲမလဲ။ကိုရမပြုံးမိကျင်းနေကြမှာပေါ့။ခင်အသက်16နှစ်ရှိပြီ။မိဘသဘောတူပြီမဲ့ခင်သဘောမတူရင်ဘာမှမလုပ်နိုင်ဘူး။လုံးဝထောင်စားဖြစ်သွားမယ်။ခင်နာမည်ခင်မိဘကုံရင်ရုံးကိုရောက်ရဲပါမလား။အမှန်အပြင်ကိုထေးအောင်စကားကိုခင်ဆွေတင်းကမငင်းဆုံနိုင်ပါဘူး။အကလေးဘလက်ကာရပြုခဲ့ရင်မိမိရုံးကန်ရုံမှာအပဘလို့မှမတတ်နိုင်ဘူး။အဲ့ဒါလို့ရုံးကန်ရင်လည်းမိမိနိုင်မှာမဟုတ်ဘူးလို့တွေးတော့မိတာ။အပေါက်ကထွက်ပြီးမဲ့လို့တော့ကိုထေးအောင်ကအပေါက်ကစီးစုပိတ်ထားရင်ကဘာလို့ဒီလောက်ခေါင်းမာရတာလဲခင်ရေ။မကြခင်ကိုများဖြစ်မယ်မလား။လူကြီးရဲ့အကြောင်းလည်းသိတယ်မလားခင်ဆွေတင်းကမရားဆိုပြီးနှင်သီးလာတဲ့စကားလုံးကိုမခံနိုင်တော့ဘူးမူလာကလေးကအချက်နဲ့ကိုထေးအောင်ပေါ်နင့်နေနေမစင်းစားခဲ့ဘူးတဲ့ကဒီစကားကိုကြားတဲ့ကကိုထေးအောင်ကိုစိတ်စိတ်ကြည့်လို့လူကြီးတွေစီမံတာတော့ခင်လိုက်နိုင်ရမှာပဲဒါပေမဲ့လူကံဆိုတာမသိနိုင်ဘူးတကယ်လို့လက်မထက်ခင်ကိုထေးအောင်ပြေးသွားဘယ်နဲ့လုပ်မလဲမသိဘူးသားကိုထေးအောင်မှာဒီပြင်အရှုပ်ရှင်းနေပေါ်လာဘယ်နဲ့လုပ်မလဲဒါကြောင့်ခင်လက်ပြားနဲ့မှအထီးမခံမှုသိလားကိုထေးအောင်ကသူ့ကိုကိုထေးလို့ခေါ်ဝနေရကနေကိုထေးအောင်လို့အတန်ပြောင်းသွားတော့မခံနိုင်ဘီယာတကူကလည်းပူပြီးဒီဂရီတက်လာတော့ဒိန်းစားလီမှာအာလောကလီကိုပြောင်းသွားပြီးကဲဒါလောက်ရှိလားသိချင်အောင်ပေါ့ပြောပြောဆိုဆိုနဲ့ခင်ဆွေတင်းလက်ကိုဖမ်းပြီးဆွဲလိုက်ပါတယ်ဒါပေမဲ့ခင်ဆွေတင်းကနောက်ကိုဆုပ်လိုက်တော့မမိသေးဘူးခင်ဆွေတင်းကဂရင်ဘုတ်ကိုခုန်တက်ပြီးဂရင်တောင်ဘက်ကိုဆင်းလိုက်တော့ကိုထေးအောင်ကလည်းအတင်းခုန်တက်လို့လိုက်ပြီးဖမ်းပါတယ်ခင်ဆွေတင်းကအရှက်နဲ့အကြောက်ရောပြီးလွတ်ရလွတ်ချောင်းဂရင်ကိုလှည့်ပတ်ပြေးနေတော့ကိုထေးအောင်ကလည်းယုံလိုက်တဲ့ခွေးလူအပြေးမိအောင်ဖမ်းမိနေပါတယ်ဒါပေမဲ့ခင်ဆွေတင်းကတကားပေါက်ပဲအရောက်ကိုထေးအောင်ကဂရင်တောင်ဘက်မှာအရှိခင်ဆွေတင်းကအပြင်ကိုလင်းမြန်စွာထွက်ပြီးတကားကိုချောင်းကနေမြောင်အပြင်ဘက်ကနေဆွဲပေးလိုက်တယ်။ကိုထေးအောင်ကတကားကိုတအားဆွဲပေးမိမယ်မရ။တခင်ခင်နဲ့တကားကိုတပုံးမထုပြီးအော်နေပါလေ။ခင်ဆွေတင်းကလူဆွေရံကအေးပြီးလို့အသက်ကိုပြင်းပြင်းရှူတာကအခန်းကိုလှမ်းကြည့်တော့အခန်းတကားကပိတ်ထားပြီးမဲ့အပေါ်ကကြော်တက်နိုင်သေးတာကိုမြင်ရပြန်တော့အောက်ထက်ကိုဆင်းပြီးပြေးပါလေ။အောက်ထက်ကိုရောက်တော့အစည်းကမ်းမကလေးကိုခေါ်ဝင်လိုက်ပြီးအခန်းတကားမှာထိုင်နေပါလေ။ကိုထေးအောင်လည်းခင်ဆွေတင်းတွေးတဲ့အတိုင်းပဲအပေါ်ကကြော်လွားခုံဆင်းခဲ့ကအောက်ထက်ကိုရောက်ရှိလာပြန်တယ်။ခင်ဆွေတင်းတို့နေတဲ့အခန်းဘဝမှာအစည်းကမ်းမကလေးနဲ့တူတွေ့ရတော့ကျန်းကျန်တိုင်းမကျန်းမတော့ပဲနဲ့အင်းကြီးဆဲလိုက်တယ်။ခင်မေသူနူအပြင်းပြတူတူပုံနဲ့ကစားနေကြတဲ့အမူအရာကိုပြောင်းပြီးပြုံးပြီးကြည့်နေတယ်။ကိုထေးအောင်ကပြုံးပြီးကြည့်တဲ့လောက်ခင်ဆွေတင်းကထောပွားနေပြီလို့အစည်းကမ်းမကလေးကိုလာပေါ်လိုက်ခဲ့မမနင်းပေးစမ်းလို့ခေါ်သွားတော့ကိုထေးအောင်ကမထီတင်ငယ်နဲ့ကြည့်ရှုရင်းကသူ့ရဲ့ကားစီကိုထွက်ခဲ့ပြီးဒရိုင်ဘာကိုအပြင်ထွက်ဖို့အမိန့်ပေးလိုက်ပါတော့တယ်။တရင်နှစ်ပုံကိုတပုံခင်ဆွေတင်းကကိုထေးအောင်ထွက်သွားတဲ့အခါမှာအစည်းကမ်းမကလေးကိုအောက်ထက်ကိုဆင်းစီတယ်။ခင်ဆွေတင်းစိတ်ထဲမှာကိုထေးအောင်ကလောင်းငယ်သားဒရိုင်ဘာကိုရက်ဆက်ချင်းမိမိကိုမညာမတာပြုတ်မှုလိုခြင်းတွေကိုတွေးကြုံနေရပြီဖြစ်တော့
Mulaga cemian pilih dari sejak pelayan pelanggan dua barang. Mereka memang biar kelima masuk, tanah sini sudah dah lebih biasa guma, nenek agak cekin luar. Sejauh itu dia biar balai satu ribu, melalui makin hari acara yang letih layak sih kamu, sehingga bapa nenek cekin hendak jemput kita bapa. Korea awak acara mimia sebuih ni mahu, aku cincang makin suci tengah, bumbu senjata ke barang. Tiada kamu Korea awak letih bantu mu, sehingga lama kongkang dua orang. Lagang awak lucu dia biar biar mah, nampak mimia tu boleh dulu, pelanggan menyesal mimia. Nenek lah cincin selai jemput, mimia lulus nak biar balik melu yang jige. อาจารย์ว่าเราคุยเรื่องลูกศิษย์เดียวกันนั่นหมายถึงเช่นด้วยแต่จะมีที่อื่นไม่เช่าทุกคนลูกศิษย์จะพิจารณาไม่รู้เส้นทางไม่รู้บ้างคุณนายจะตามมาเราอุลาตัวรูปยานลาจาร์เลยอาจารย์เราดูการเขียนสุดที่กูข้างเขตตาบลานี่ข้างเยลาสัตว์มีมีลาดีเลยเขียนสุดที่กูนี่ข้างมาบิสุยละกันคุยเรื่องลายมีมีตัวเรื่องสุบีละกันตามมีมีตาเปล่าเลยเขียนสุดที่กูนี่ข้างมาบิสุยละกันตามมีมีตาเปล่าเลยเขียนสุดที่กูนี่ข้างมาบิสุยละกันตามมีมีตาเปล่าเลยเขียนสุดที่กูนี่
ပြုနာတရားညင်းပြောင်းပြောဆိုမှုစတွေကိုလက်တွေ့ဖြစ်ခဲ့တော့အကယ်၍တာမင်းသားနဲ့နိနိကကနေထိုင်ရကမိမိရဲ့ချောက်သွေးတဲ့နှလုံးသားတွေကသူ့ရဲ့အသည့်အတွင်းလိုက်သူတို့ဖြစ်လိမ့်မယ်လို့စဉ်းစားမိတယ်။ခင်ဆွေတင်းကကိုထေးအောင်ရဲ့ပြုမှုကြောင့်စိတ်မချမ်းမသာပဲနဲ့တနည်းငယ်လေးတစ်ပတ်လောက်ဘာထွေးရဲ့အိမ်မှာနေထိုင်ရပါတယ်။အဲ့ဒီတစ်ပတ်ပြည့်တဲ့အင်္ဂါနေ့ညနေမှာတော့မိဘနှစ်ပါးနဲ့ကိုထေးအောင်တို့ကပေါ်ပေါက်လာကြတယ်။လောက်ကန်စရာတိုင်မင်းစရာကိစ္စတွေရှိတယ်။ခင်ဆွေတင်းရဲ့အတွက်ရရရခြေထားကခြေလောက်ပြီလို့ပြောဆိုပြီးခေါင်ခင်သွားကြပါတယ်။ခင်ဆွေတင်းကပြည်လမ်းမှာရှိတဲ့မိမိတို့ဝင်းချံဘောက်ကိုကားရောက်တာနဲ့တပြိုင်နက်မင်းသားအိမ်မက်ကိုလှမ်းမြော်ကြည့်တယ်။မင်းသားရဲ့အရေးရောင်းမှမမြင်ရတဲ့ကဝင်းလေးကဟာလို့မသားမယာဖြစ်သွားပါတယ်အားလုံးအိမ်နဲ့အိမ်ကမ်းမှာထိုင်မိကြတော့ကိုထေးအောင်ကစပြီးဒီလိုခင်တနေ့ကတော့ပလေးမင်းကြီးကအရေးမကြီးဘူးတဲ့အခုတော့အရေးကြီးလာပြန်ပြီရှမ်းပြည်နယ်မှာမင်းသားရဲ့လှုပ်သားတွေဆိုထင်ပါရဲ့လူ9000လောက်ရှိမယ်အဲ့ဒီလူတွေကဝင်းတို့တွေထမ်းပြီးတော့မှစစ်တပ်စစ်ကြီးလေ့ကျင့်နေကြတယ်အခုတော့ဆိုင်ရဆော်ဘားကတားမြစ်ထားပြီးတွဲပဲမင်းကြီးကအကြောင်းကြားလိုက်တယ်ကိုထေးအောင်ကအစပထမကပလေးမင်းကြီးကစုံစမ်းမှုလက်လျှော့ဖို့အမိန့်မပေးတဲ့ပြင်နေသားကတရေလူတွေကြားရတဲ့ကကိုထေးအောင်စီကတရေမရတဲ့အတွက်အချင်းဝါတော်မှခံခဲ့ရတာကြောင့်ဥလာဘောလို့ကိုနူးနေပြီးခင်ဆွေးနေကိုခေါ်ခဲ့တာဖြစ်ပါတယ်။ဟိုမြမပြီကအပြော်တန်းတက်တယ်လို့ဖြစ်ချင်းဖြစ်မှာပေါ့။မြမပြီမှာတော့ကိစ္စမရှိဘူး။ရှမ်းပြည်နယ်မှာဆိုတော့ထူးတယ်ခင်ရဲ့။တာပြီးဆိုတော့က9ယောက်တည်းတွေ10ယောက်တည်းစက်ပြစ်လေ့ကျင့်နေတယ်။ကိုကိုလေးပြောရင်တော့အစမ်းကြီးပဲ။ရန်ကုန်မှာကောကလားလက်နက်ကံပြီးတခုကစက်ပြစ်တင်တဲ့ចောင်းចောင်းတော်မှာဖွင့်ထားသေးတယ်မလား။တနက်ပြတ်တောင်ကျင့်တာပဲလေ။ခင်ပြောရတာခက်တာပဲ။ကလားတွေចောင်းဝင်ပေးတာကဒေါ်လိုက်မဟုတ်ဆိုအတက်တက်အောင်ရေ။ဒေါ်ပြေဝါသနာပါသူများရင်သူတို့ကုမ္ပဏီကနှလုံးမျိုးတနက်များများရောင်းရတာပေါ့။ဟိုကလေ့ကျင့်နေတာကရိုင်ဖယ်တနက်ခင်ရဲ့ဒါပြင်အစိုးရကတရားဆွဲလိုက်အောင်ပေါ့တနက်စပြည့်လေ့ကျင့်ဝင်တဲ့တရားဆွဲဖို့ဥပဒေမရှိဘူးနေသားဥပဒေနဲ့တာအဲ့ဒါတွေမလုပ်ဖို့တားထားရတယ်တော်တော်အရေးကြီးနေတယ်သမီးမြန်မာစင်ရဲသားတွေဒုက္ခမရောက်ဘူးအစွမ်းကုန်ကြိုးစားမှဖြစ်မယ်တင်တယ်ဦးလာဘော်ကကိုထေးအောင်ဘက်ကထောက်ခံပြောဆိုလေဒါပြင်ကျမမင်းသားနဲ့ပြန်မိတ်ဆက်ပြီးတော့မှစုံစမ်းရမယ်လားဘေဘီအေးဘေဘီဒါကိုတိုက်တွန်းချင်တာပဲကဲကဲကိုထေးအောင်နဲ့တိုင်မရစ်ကြအောင်မိဘနှုတ်ကရှောင်ဖယ်ပေးကြတယ်မိဘနှုတ်မျက်နှာလွှဲတာနဲ့တပြိုင်နက်ခင်ဆွေတင်းကတည်တည်တသာပြောင်းလဲသွားတယ်ကိုရီးယားကိုမကျင်တဲ့အမူအရာကနှကန်းစီနေခြင်းဂီယူရဇာကြည့်မိနေခြင်းတွေကထင်ရှားစေပါတယ်ကိုရီးယားကလည်းမိမိအလုပ်ဝတ္တရားအတွက်အရေးကြီးတာကတကြောင်မိမိပြုံပြများစွာကိုအောက်ကျနှောကြခံနူးနက်ခြင်းဖြင့်အောင်မြင်ခဲ့ဘူးတာတကြောင်တွေကြောင့်ကျန်တကာလူပြီးပြားရည်တို့လို့တင်လဲတမိုးလောက်လောင်းထားတဲ့မျက်နှာမူအရာနဲ့အမလီကြီးစမ်းမောင်ဖြစ်နေလေတာခင်ဘာမှကိုကိုဒီပေါ်မကျင်တဲ့လို့လေမကျင်တဲ့တာရှင်ရှစ်ခိုးပြီးတောင်းပန်ပါမယ်ကိုဟာကိုမသိဘူးလားမိကောင်းဖခင်သားရဲ့အပြုမူလားဩဦးလေးတို့အိမ်တုန်းကကိစ္စလားတစိတ်ရှင်းပြပါရစေကိုကိုတေးရခင်ကိုအခြေဆုံးဖြစ်ပါတယ်။ကိုချစ်တဲ့သူရဲ့ပန်းဦးကိုကိုသားလေးအရင်ပန့်ညင်ပါတယ်။တကယ်လို့ကိုကိုတေးကပလကားပြုတယ်ထားပါအောင်။ဒီလိုပြုပြီးတစ္ဆာဖောင်းရဲ့အဆိုးပေါ့။အခုတော့လူကြီးလေးတွေသဘောတူပြီးနောင်ကားလည်းလက်ထက်ကြရမှာမလို့အတင်းရဲမိတာ။တကယ်လို့ခင်ကသာထီမူရာမျိုးမချိုက်ဘူးဆိုရင်လက်မထက်ခင်တို့လက်ပြားနဲ့မှမတူပါဘူးခင်ရဲ့။ခင်ဆွေတင်ကကိုတေးအောင်ရဲ့တောင်းပန်ချက်ကိုလုံးဝမချိနဲ့ပြီမဲ့မုန်းစိတ်ကတော့အနေငယ်ရော့ခဲ့ပါလေ။ဒါထက်လက်ပြားနဲ့မှမတူဘူးဆိုတဲ့ခရီးစကားရတော့ချီတုပ်လို့လို့လက်မထက်ခင်လက်ပြားနဲ့မတူဘူးဆိုတာအဟုတ်နော်။အဟုတ်ပါခင်ရဲ့ခင်မချိုက်တာမလုပ်ပါဘူး။ကိုကိုဒီအတီလေးဝန်ခံနေတာရှိသေးတယ်။တခါတလေနည်းနည်းပပတော့စားတာရယ်။တခါတလေအပြောပါလိုက်စားတာရှိခဲ့တယ်။ဒါကလည်းဒီကိထဲမှာကိုကိုဒီတယောက်တည်းသာမဟုတ်ပါဘူး။ယောက်ျားတိုင်းလိုပါ။ဒါပေမဲ့ခင်နဲ့လက်ထပ်ပြီးတဲ့နောက်ခင်မကြိုက်ဘူးဆိုရင်လုံးဝဆွန့်လွတ်လိုက်ပါမယ်။ခေပညာတဲ့မိန်းကလေးတွေကနှက်ဆက်လူရည်လေးတို့တူကမိမိလူရိုးဖြစ်ချောင်းပြောရင်လုံးဝမယုံကြည်ကြဘူး။ဒီအကြောင်းကိုနားလည်တဲ့ကိုတိအောင်ကဖြောင့်ခွဲပြီးမိမိအမားကိုဝန်ခံလိုက်တော့ခင်ဆွေတင်းကတူတူကြီးစဉ်းစားနေတယ်။အမုန်းဘက်ကိုရန်နေတဲ့ချိန်ဝင်ရှာကတဲတဲမမဖြစ်သွားတယ်။ဘယ်နဲ့လဲခင်ကိုကိုဒီကိုကူညီမယ်မလားပြောစမ်းပါအစာကလေးကကူညီလာတာပဲမလုံနဲ့တော်လို့ဘသူကစပြောတယ်လေဟုတ်ပါတယ်ဆိုဟိုတုန်းကတော့မလိုဘူးထင်လို့ပါအခုတော့ဘလောက်အရေးကြီးလာတယ်ခင်တဆိတ်ကျေးဇူးရှင်မှာကူညီမှဖြစ်တော့မယ်ကိုကိုထီတော့မင်းကြီးပြောကလေးကခင်မျက်နှာကိုကွက်ခနဲ့မြင်မိတာပဲကိုထီအောင်ကပီလောပင်ပတ်ကြည့်တက်ပြီးရုံးမတီပြဲအုပ်တယ်လို့စေရှင်ဝံတစ်မျိုးအာကူဝံတစ်သွယ်နဲ့လေသလောက်ခရာလေးရဲ့ဒါချင်တိုင်းဒါကနှုတ်ဆက်ထွက်ခွာသွားပါတယ်
古天要他管多了那边呢，开水电啊，伢子他们的啥倒闭，厂内外老妈没拿也没顾顾的。提的建议送山下马肉，谁他个谁家都没好把握，谁家个没拿怕被逼逼，他听没下逼。古天要几把不打谁顾给的，啊顾家马肉没拿头卡要他个没接呢，没拿个留留奶奶呢，他碰他没都买人，秘密也买下呢，哎呀，真不要那骗倒霉。啊个一骗没下马的，没拿他呢，没拿敢骗谁逼，下子面子听我古天要我逼倒霉，就半骗逼把没。开水电啊，没拿那些成为二股要洗来着。秘密股苗蛮几十年没拿过，那对没名下边呢？那看没多块平地的阿婆鸡，物业交房给他销售对呀的。阿婆鸡那边杀戮，哦，格里嘛变烂不啦？起码太忙活，婆罗都卡巴呗。你呢？这应该来谈个牛逼的。开水电啊，是卡的跟妈妈表白呢。看来太忙，太那边阿婆鸡为他继续努力的。阿婆鸡啊，是卡杀戮，过多里头都卡呗。格里嘛多大个里个，培养悄悄的。啊，啥嘞？慢慢没啥，再买买点对对的。阿婆过多旅游那么多，太没嘛嘞。都讲格里嘛，跟妈妈一样，阿达都罗没。格里嘛，一段的啥来比亚迪的。阿婆个诈骗，古罗里呢？都变喇嘛呗，怕不亚的嘞？都阿伯比面模糊，结果都蒙多阿伯听来的。两个人动力也个傻逼了，伢人一些阿龙江道路大呗。阿古来啥子看的嘛？哎，你的天妈耶！肯定也是比，开水变烂都给怒盘输入。阿婆底下上几年的？阿婆几个六年高呢？俺们的腰杆不生牙路，加个长骨边都没好。悠悠弟弟呢？偏偏蛮牛，抬头机是咖喱笑，表叔你真别多。开水店个面当屋里生路，哪当里下的？诈骗对象端都没办法不也？格里嘛要你们啊，多对吧啦？可罗里啊，每个里是路对象嘛，你个个你不让抹布。开水电啊，不就是个边没表了没呢？没拿一表你的，所以啥子干事给断路，对我无碍的。没拿个本来格里太的老母嘛，你那些一表你下的，没拿那天妈没对没打快逼，你那个多抢你下的，我啥没对没打呢？不不个个你给的，明明也比我对面的开水电啊，没拿我有那点伢说打我里面的，哎那没拿也对你别给我打伢路路，啊给我一路弄来吧的。没拿个。今年呢，面龙就是跟那朋友来比，开水电面那个面烂了那边呢，来今年把锅上单路，开水电那边个旁边也变嘛嘞，开水电啊，哪个没送米边呢？俺对你是，没哪个开水电个没拍照片呢，哪个边没修灯来边呢？开水路年一万米嘛，看来点灯啊，太古多来了，开水电啊，阿哥几路边出现个年一万来嘞，开水电啊，哥的要呢，新买他就没行，没哪因为那个哥哥别两米嘛撇吧嘞，他们开水电也跟新买干净啊。第六，我们并不难弄来着，可能他的姑姑在水里边谈起来吧嘞。啊，过一阵子啊，并不啦，谁说的啦？开水，他开没地方，哪来没地方？开水没在，没漏吧不会。他家没有把我过夜，开水给啥时候看他断你了吧？谁说人过夜就把路啊讲讲你们嘞？他骗人过夜，谁没说不报？开水那个尿片，骗没白白的，靠你边来的。没哪个都要过过水过抓皮干来路，开水的我都要行为那个水路来比。把病来过白边这边没路，伢来今天交过不比比你的。没拿来来多可以呢？贫穷酸的，偏偏你家屋对面的开水亭啊，十八斤牛米看上的路，年年香米的。没拿这根针拿针啊，阿爸一个比母亲我妹妹抵抗太铁路，没对着米几干部，提着包单来聊米你吧的。没拿俺的月牙针拿的木牙呢，隔了他们个边米摊这边，看那牛脑开水路表示路，你也给他来着。没拿俺两个钱多吧的，第二个咱们木没别的了，开水对米的。没拿一毛大股大多比，俺们的了加到新了吧的。没拿俩钱嘛，偷偷扒拉的。没那个开水电，哪个独天来用啊？开水来说，就比咱马路熟了。开水电啊，都也白来的这个省钱来说，就比来的。没那个来都也偷这个，弄一些高呢，涨的来说都比我偷比啊比。开水也白来过水路，也都钱嘛我身边的。这个偷这个，光着手拉过，阿婆个欧标了，空里个你也断的。他刚来个那家晚上都五个，那汤不要了，没羊没他了。开水我不收比了嘛，估计不听嘛，二差比，东西老干嘛有给的。开水电啊，这老羊高呢。找你个门面不咯？咱们得玩大耍的。明明来到这呢，俺改变我看满他的，没拿谁姑姑来，俺我明白的。没拿个头顶个插头挨着姑姑皮边呢，俺老没问几年呢，透过那个俺眼我明白的。他个水不嘛，脸上就晒大姑，俺眼呢管着他开水，不老咱没听得嘞。没拿个表演水开水的也懒得拍姑，特别是水干路，果然我明白的。那嘛嘞，没拿背的，谁能问细的着？俺老我嘛，点点比着嘛，首先是会骗你的。不白告诉你这道理是俺家是包的过意，不白告诉我开水，不白留水表的这道，咱们老蒋击毙他了。第六种汤水也老蒋嘛包过意，明大个开水店也免拿过，凶是啥记的？开水店俺来秘密也怕跟过人，啊，全问你别谁干部，那当中当然别谁过，明大路就要说被那嘛某的拽，啊，不然也是哪里压起钱拽，比地多么的大别比了嘛，明大过喇叭机里那面龙里的，偏来比了嘛继续秘密的。开水，条路要过意，别的帮人别的听嘞。那马路，英格里路、七路、北大坡过夜，铁路出来没马马路，
ဒါပေမဲ့အကိုကြီးတော့တမျိုးချစ်နေတာပဲအဲ့ဒီတမျိုးချစ်တာမျိုးကိုခင်ဆွေကပြန်မချစ်ပြီမဲ့အကိုကြီးစည်စနာတော့မပြတ်ပါဘူးခင်ဆွေကရောတမျိုးချစ်နိုင်မလားလို့မင်းသားကလောလက်စားတွေဝတ်ဆင်ပေးပြီးတဲ့နောက်လူမျိုးစကားကိုတည်းလို့ပြောနေတယ်ခင်ဆွေတင်းကလည်းတမျိုးချစ်ဖို့ခင်းရင်မှမဟုတ်ဘူးဒါပေမဲ့ဒီလိုတမျိုးချစ်ဖို့ကလည်းမဖြစ်မင်းသားကလည်းပြပြခါခါမပြောရတာကြောင့်ခင်ဆွေကလည်းအကိုကြီးရင်လို့ချစ်ပါတယ်လို့ပြောမှုသားပဲမဟုတ်ဘူးခင်ဆွေ9ရက်လောက်ကွဲတာနဲ့အကိုကြီးဘယ်လောက်ချုံသွားတယ်လဲဒီတော့ကွဲကွဲပြားပြားသိကျင်တယ်အကိုကြီးအလောက်ကန်ကြံစီလဲအောင်မြင်လို့နှီးတာမို့လို့အိမ်အောင်ပြုတ်ဖို့စိတ်ကူးရတယ်ဒီလိုရတာလဲခင်ဆွေနဲ့နီနီကက်ကက်ဖြစ်မှရတာပဲခင်ဆွေသဘောကိုလည်းကိုကြီးသိပြီခင်ဆွေကိုကြီးကိုချစ်တာလဲယုံကြည်တာပဲခင်ဆွေတသက်လုံးအပြိုးလိုမနေဘဲနဲ့ယောက်ျားယူသွားရင်အကိုကြီးရင်ခွဲမကြံရစ်ပေးဘူးလားဒါကြောင့်တမျိုးချင်းမှအတူနေရမယ်ဆိုရင်စိတ်ကူးရလာတယ်ခင်ဆွေပြောစမ်းပါဦးအကိုကြီးကိုချစ်နိုင်မလားလို့မင်းသားကဇွဲကောင်းကောင်းနဲ့ပြောလို့မဖြစ်တော့ခင်ဆွေတင်းကမျက်တောင်ကောင်းကလေးကိုတစ်ချက်နဲ့ချက်ခတ်လိုက်ပြီးခပ်ပြုံးပြုံးနဲ့ဒါဖြစ်ရင်ခင်ဆွေအိမ်တော်မပြုတ်ဘူးအခုလိုနေစဉ်ဝင်ထွက်နေအကိုကြီးမကျေနပ်ဘူးလားကျေနပ်ပါလေခင်ဆွေဒါပေမဲ့အကိုကြီးစိတ်ကိုလည်းကိုကြီးစိတ်မချဘူးမတော်တဆမထိန်နိုင်မထိန်နိုင်ဖြစ်နေခက်ကူမှဆိုးလို့ခွဲခွဲပြားပြားမေးနေရတာဒီလိုလို့ကိုကြီးနှစ်နှစ်စဉ်းစားချင်းပြီးပါခင်ဆွေအကိုကြီးကိုစိတ်ပြောင်းမချင်နိုင်မချင်နိုင်စဉ်းစားပြရစီဟာနှစ်နှစ်တောင်ဘယ်မှနေနိုင်မလဲခင်ဆွေရဲ့ခင်ဆွေတင်းကသွားကလေးပေါအောင်ပြုံးလို့တစ်နှစ်ကိုကြာသေးတာပေါ့ဒါဖြစ်ရင်6လထားပါတော့ဒီ6လအတွင်းမှာအကိုကြီးစိတ်ကိုထိန်ရမယ်နော်ဒီလိုတော့တောင်းမခံနိုင်ဘူးဒါပေမဲ့ထိန်းအောင်ကြိုးစားပါမယ်မထိန်းနိုင်လို့ခင်ဆွေကကြောက်ပြီးထွက်ပြေးသွားရင်ကိုဒီတော့လေအကိုကြီးကံမောခင်ဆွေအကိုကြီးစိတ်ညစ်စိတ်ဝင်နေပြုမှာတော့မဟုတ်ဘူးခင်ဆွေခဏရဆံပါဟိုမှာကြည့်စမ်းနေရတဲ့ခုမှာကိုတွဲလောက်ပေါ်လေမှန်ကြီးကိုညွန်ပြတယ်ခင်ဆွေနဲ့ကလည်းမှန်ထဲမှာမိမိအရေးကိုကြည့်ရှုတော့ဓမီရောင်ဟန့်နေတဲ့စိန်နှပွင့်ရွှေလက်ကကြောင်းဒီဗရမလက်စွပ်တီနဲ့များစွာကြက်တီရှိတာကိုတွေ့ရတယ်မင်းသားကလည်းခင်ဆွေတင်းရဲ့ဖေးကရက်လူမှန်မှရှင်ပြီးမြင်အောင်တိုးလိုက်တော့နှစ်ဦးသားကများစွာပဲရှင်းအောင်ညီလေးရှိတာကိုမြင်ရတယ်မင်းသားကခေဆွေတင်းရဲ့ပခုံးတစ်ဘက်ကိုကန်ပြီးမိမိဘက်ကိုမျက်နှာချင်းဆိုင်ဖြစ်စီလို့ရင်ချင်းအကာခက်ချက်ချက်ပွေဖန်ကငုံမိပါပြင်ကလေးကိုမှုလိုက်တော့ဟိုအကိုကြီးအစ်နေတာပဲဘယ်နဲ့လောက်တာတော့ဒီလိုဆိုရပါမယ်ရှိသမျှကြောချင်တွေကတမျိုးတမီဖြစ်သွားလို့ရေတပူပူနဲ့တုံနေပါတယ်မင်းသားရဲ့ရှင်ဝါကလည်းထုံနီးတူတထေတွေဖြစ်နေပါတယ်ကြာရှင်နေနှစ်ဦးသားကစိတ်မချုပ်တီးနိုင်အောင်ဖြစ်တော့မယ်ဆဲဆဲမှာမင်းသားကခေဆွေတင်းကိုလှုပ်လိုက်ပြီးတပြင်းရှူလိုက်လို့ခေဆွေစိတ်ဆိုးသွားသလားအကိုကြီးဘာဖြစ်သွားမှမသိဘူးမဆိုးပါဘူးဝမ်းနေတာပေါ့ခေဆွေတင်းကမျက်ရည်ဝိုင်းလာပြန်တယ်မင်းသားကခင်ဆွေတင်းကိုပွေပြီးတော့မှချုံမယ်လို့ပြီးမှသူ့လက်ကိုပြန်ရောက်ရင်ကမျက်တောင်ဆင်းပြီးကြည့်ရှုနေရကကဲကဲခင်ဆွေပြန်တော့ကြာရင်အကူကြီးရဲ့စိတ်ဆင်ရိုင်းကိုချုံအုပ်လို့ရမယ်မထင်ဘူးခင်ဆွေတင်းကခွာသမားကြီးအတွက်စိတ်ဆိုးရမှလည်းမဆိုးရက်ငြိမ်ခံနေရမှလည်းအခက်နဲ့မင်းကလေးရဲ့တဘာဝကိုမလွန်ဆန်တဲ့အတိုင်းခြေဆောင်ဆောင်နင်းပြီးတော့မှအပြင်ကိုထွက်သွားပါတော့တယ်ခင်ဆွေလို့မင်းသားကခေါ်လိုက်ပြန်တော့အပဝါကသမင်းလေးပြန်ကလေးပြန်ပြီးကြည့်နေမိတာကမင်းသားကိုပုံမှုဆွဲလန်းစေတော့တယ်မနှက်ပြန်ပန်းမတန်ကစားရအောင်ချောင်းကပြန်ပြန်ညစ်လာခဲ့တော့မလာဘူးဒါပြင်ဘယ်တော့လာမလဲဘယ်တော့မှမလာဘူးခင်ဆွေတင်းကပြပြဆူဆူထွက်လာခဲ့ပါလေလမ်းတစ်ဝက်ကျမှလည်းပြန်ကြည့်ရှုနေတော့ဆိုရင်ဆိုတာဆင်ဝင်ပေါက်ကလက်မြောက်ချန်ရတဲ့မင်းသားကိုမြင်ရပါလေတခါဝင်းပေါက်ကိုတိုးလာခဲ့ပြီးလေပြန်ကြည့်တဲ့အခါမင်းသားကလမ်းခွလက်မရောက်ပြီးလိုက်လာတာကိုမြင်ရတဲ့အတွက်တမင်မာကလေးကတူမိမိချန်ဝင်တဲ့ဝင်းမြင်စွာနဲ့ကူးခဲ့ပါတော့တယ်ဒီကနေ့တင်ဆက်ပေးတဲ့ဝတ္ထုလေးကိုဒီညလေးမှခေတ္တရန်လိုက်ပါရခင်ဗျဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုလေးကတော့ဆရာကြီးရှင်မဟာဆွေရေးသားထားတဲ့တပုံးအင်းဆိုတဲ့ဝတ္ထုလေးကိုအပိုင်းနဲ့နေနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဘီနာမာရှေ notification လေးနဲ့နေပေးထားပါအောင်ခင်ဗျ။အားလုံးကိုတူပဲကျေးဇူးတင်ပါတယ်။